ရှင်သုတော်ရှင်အက္ကမဟာပန္တိတာမောဂုတ်ဆရာတော်ဖုရားဟောကြားတော်မူသောသစ္စာလေးပါးတရားတော်နှင့်ဝိပဿနာလုပ်ငန်းစဉ်ပြန်ပွားရေးအတွက်2002ခုနှစ်မှစ၍အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်ဖရီမောင့်မြို့ရှိထေရဝါဒကပ္ပယကာရကအဖွဲ့သည်ဤတရားများကိုအတန်ပူမူကောင်းမွန်ပြင်ဆင်ပြီး MP3 သို့ပြောင်း၍ဓမ္မဒါနပြုပါသည်ကျေးဇူးတော်ရှင်ဧကမဟာပန္နိတမောဂုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိပ်သာဓမ္မယုံကြီးဘော့တွင်73ရက်6လ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောယမကယဟန်ဝတ္ထုအမှတ်3တရားတော်အာရမရမဟေတရားဂရိချာစီယာကမိမိကခန္ဓာကိုယ်ဟာဘယ်ကလာလဲလို့မေးလို့ရှိရင်ယမကသောရင်ရှိတိုင်းကမိမိတို့ဤဘုံတို့ဘဝတို့လူချင်းနဲ့တဏှာကလာတယ်လို့ရှိကြတယ်အနန္တဘဘယ်ကလာပါလဲအဲကနန္တဘတဏှာကလာနော်တဏှာကပြည့်ပြင်းလိုက်တဲ့တဏှာနဲ့ဖြူတောင်းတဏှာနဲ့အထုတ်လို့ဒီနေ့ဒီကြေပြန်ခြင်းခြင်းရာဒီဘဝဒီဌာနပြန်ရောက်ဒါဖြင့်တဏှာသည်ခန္ဓာဥစ္စာကြောင့်ဆိုတာသိသွားဒါကြောင့်တဏှာဟုသမှုရိယသစ္စာခန္ဓာဟုဒုက္ခသစ္စာတဏှာကဘာသစ္စာပဲခန္ဓာကဒုက္ခခန္ဓာကဒုက္ခသစ္စာလို့ဆိုတာယခုတော့အထုံမကြည့်သေးတော့ဩဒုက္ခသစ္စာလို့ပဲသစ္စာဉာဏ်နဲ့ပဲမှတ်ထားလို့ရတာပေါ့တဲ့ရှင်ကြီးအထုံကြည့်တဲ့အခါကျတော့ဩခန္ဓာကိုယ်တော့မှအတော့ဖြောက်ရမရှိအောင်တစ်ဖြတ်တစ်ဖြတ်နဲ့ဒုက္ခလေးတွေရောက်နေလိုက်တဲ့ဖြစ်ချင်းဘယ်လိုသာဘူးရှိဘယ်လိုမှမရပါဘူးအဲဒါကြောင့်ခန္ဓာကိုယ်ကြီးကရှင်ရုပ်တရားကလည်းသူ့ရဲ့ဖြစ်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 နဲ့ဖြစ်ပြီးရုပ်ဝေဒနာကဖြစ်ပြီးဉာဏ်ကဖြစ်ပြီးသင်္ခါရကကျုပ်စိတ်ဝိညာဉ်ကပြည့်စုံနေတော့ဩရုပ်ချက်ကြီးကပြည့်စုံတဲ့ဘောကြီးမှလည်းဘာမှမရှိဘူး။ပြည့်စုံတဲ့ဘောမှလည်းဘာမှမရှိဘူး။ဘာမှမရှိရင်ကဘာပြေစာခေါ်ကြ။ဒုက္ခသစ္စာ။အဲတရားဓမ္မတို့ဒီဒုက္ခသစ္စာကြီးကြီးကလည်းဆိုလို့ရှိရင်ဖြင့်အလုံးလို့ပေါ်လာတယ်လို့ပြောလိုက်တာ။ဒါတို့ဘုံဘဝကိုသင်ရမြင်ရတဲ့တဏှာကြီးပြည့်ပြင်းမှုပဲလို့သိချာမှတ်ရပါဘူး။ဒါကြင်တဏှာကသမုဒိယသစ္စာခန္ဓာကဒုက္ခသစ္စာနော်။ဒါကြင်နောက်တဲ့ဘဝကပြည့်ပြန်လဲဝိကန္တရီလို့ခြင်းနေတဲ့ပုဂ္ဂိုလ်ကနောက်ဘဝလည်းဒီခန္ဓာပြန်ရအောင်။မှန်ပါပါ။အနာပြန်ရတော့သမုဒိယသစ္စာနဲ့ဒုက္ခသစ္စာပဲဆက်။သဘောကျ။ပါလဲ။သမုဒိယသစ္စာနဲ့ဒုက္ခသစ္စာလေပြိတိကလာကနေတော့တယ်ဆိုတာချင်းမြင်လို့ရမလို့တော့ပါဘာဒါကြောင့်ဘုန်းကြီးဓမ္မတွေဘောနာသောသံဃာကတပည့်တွေဝေဒနာနေခဲ့ရတော့ဆိုတော့အကြောင်းသမုဒိယနဲ့ကျိုးဒုက္ခနဲ့နေရတယ်လို့ပဲဖြေထွက်ကြပါတော့ဘယ်လိုထွက်လာပါလဲအကြောင်းသမုဒိယနဲ့အဲကြောင့်သမုဒိယနဲ့အကျိုးဒုက္ခကလက်ပြီးကြလာနေရတယ်ဆိုတာကိုဆရာဖုန်းကြီးနဲ့ဇာရကယဉ်ကျေးပြီးကြလာနေကြတယ်သူနမောတော့ဖြင့်ဒုညာကဘုရားကံလေပြောလိုက်လို့ရှင်ဟုတ်မှာရဲ့လို့မလားဘုရားဘုရားကံလေလို့ပြောလိုက်ပြန်ဟုတ်မှာရဲ့လားမှာပဲမှန်ပါအဲဒီကိုရေမှန်တယ်မင်းကြီးပြောရင်ကောင်းတယ်လို့ဆိုရင်ဟုတ်ပါဘူး။အဲအခုတံခါးကြီးမှာဒီပစ္စံကပါတဲ့နေရာကိုမသိတဲ့ပုဂ္ဂိုလ်ဟာဖြင့်သူများပစ္စံမှာလမ်းဆုံးတယ်လို့မှတ်ရမယ်။ဟုတ်ပါဘူး။ဒါမှလမ်းဆုံးတယ်။အဲဒါကတော့ဒီပစ္စံကပါလို့မသိတဲ့ပုဂ္ဂိုလ်ဝိဒါသာဆိုင်ရမှာကိုယ်မူလအကြောင်းရဲ့ဖြစ်ပေါ်နေတဲ့အကျိုးရဲ့ဒီငပါးကိုမသိကြနဲ့ပဲတဲ့ဘုရားဓမ္မတို့ဆက်လက်ပြီးဒီကာလဒီမေဒီပင်းနဲ့ပဲပြည့်စင်ပြည့်ရဒီကိစ္စပဲဖြစ်ခြင်း
သူတို့မင်းသေးလို့ရလို့ရှင်ဆိုတော့ဘောဓနာကဒီတိုင်းလေပါနေတော့ဘယ်လိုပြန်ဖြစ်နေမှာဟုတ်ပါဘူး။ဒါပြင်းနေရောဝရဏနဲ့ဒီလေးကြီးဆက်ပြတ်သေးရဲ့ပြတ်ပါအဲ့ဒါဓမ္မတို့ဒီသစ္စာနှစ်ပါးလက်နေတယ်ဆိုတာသဘောကျပြတ်ပါဘာသစ္စာနဲ့ဘာသစ္စာလက်သဘောကျပြတ်ပါဘုရားသစ္စာနဲ့ဒုက္ခသစ္စာတော့လက်နေတယ်ဆိုတာဘုန်းကြီးတရားဓမ္မတွေရှင်းပါဒါဖြင့်အာလမေဓမ္မတွေဘေစကာလမှာမြတ်သစ္စာနဲ့ညီရောသစ္စာဆိုတာမပေါ်ဘူးပါမြတ်သစ္စာနဲ့ညီရောသစ္စာပေါ်ဘူးပါမနဲ့ကမပေါ်ပါလို့လုံးလို့နေတော့ဘုရားအကြောင်းသမုဒိယသစ္စာအကြောင်းကျေဒုက္ခသစ္စာဤနဲ့နေရတော့ဒုက္ခသစ္စာခန္ဓာကိုယ်ထဲမှာတခါလောဘတွေဒေါသတွေကပါလာပြန်တယ်ကုသိုလ်စိတ်တွေလည်းပါလာတာပါလာပေမဲ့လည်းဒီဒုက္ခသစ္စာကြီးမသိဘူး။ဒီကောဒီကောင်းပြရနောက်ကောနောက်ကောင်းဖြစ်ဖို့ဆိုတဲ့ဥစ္စာလည်းပြန်တောင်းတာဒီဌာနပဓာရီလောက်ပြန်။ဒါကသစ္စာမသိလို့လို့ဘုရားသစ္စာပြည့်တဲ့ပုဂ္ဂိုလ်ကဒါနသီလတွေလုပ်များတယ်ဒီကံကယူဖို့မှကြွရပါလိမ့်ဆိုတော့ဘယ်တော့လုပ်လို့ဒီကံသီလလုပ်ကောင်းအခုတော့သစ္စာမသိဘဲနဲ့လုပ်တဲ့ပုဂ္ဂိုလ်ကတော့ဒုက္ခအယူပြန်ရတယ်ဒါကြောင့်အလုံးစံဓမ္မတွေသစ္စာမသိဘဲနဲ့ဒုက္ခသစ္စာကိုမသိဘဲနဲ့ဒါနသီလတွေလုပ်လို့ရှိရင်သံဃာလဲတယ်ဆိုတာတော့သဘောကျပါဘုရားသစ္စာကြီးကလုပ်တဲ့ပုဂ္ဂိုလ်ကျတော့ဟောဒီဒုက္ခအနန္တဘဒုက္ခသစ္စာတရားကြီးမလို့ခြင်းမရခြင်းတို့ဒါနသီလတွေလောက်ပါတယ်လို့ဆိုတော့ဒီရတာသစ္စာရမှာပေါ့မလို့ခြင်းတာကမက်ကသစ္စာဘူးအင်းရတာကအဲသစ္စာပြီးတဲ့ပုဂ္ဂိုလ်များလောက်တော့ခြင်းခန္ဓာကိုယ်ရောပုံဒီတိကာကလုတ်စီကံဆရာကောင်းတမကောင်းဘုန်းကြီးများတို့ကဖွင့်ပြပါတယ်ဒါကြောင့်မဒီလည်းဒုက္ခလိုခြင်းနဲ့လောက်တာကြတော့မင်းမိုက်လွန်းတယ်လို့ပဲဖြေဆွဲရတယ်။ဟုတ်ပါဘူး။ဟုတ်ကြ။ကြောက်ပါ။နောက်မြည်လာရင်ဒီကိစ္စသစ္စာမသိနေရှင်ဖြင့်ဘုလူကပြောလဲဟုတ်မုန်းလို့ဒီလူကပြောလဲဟုတ်မုန်းလို့ဆိုတော့ဒီမြတ်ဥစ္စာလမ်းမဆုံးဘူး။ဟုတ်ပါဘူး။အမှန်တောက်ပြန်ကောင်း။ဟုတ်ပါဘူး။ဒီလိုဒီမြတ်ဥစ္စာလမ်းဆုံးခဲ့တဲ့ဆိုဘုန်းကြီးတွေမှာခန္ဓာသမှုရယာနဲ့ဒုက္ခကြီးလက်နေရတာအားခဲ့တယ်လို့ရှိသေးတယ်မရှိပါဘူးအဲ့ဒါဘုရားကလမ်းဆုံးပဲဘုရားကလမ်းဆုံးပဲအဲ့ဒါကြောင့်ဘုရားရှင်ဂေါရမေကြီးကသစ္စာဆိုင်ဥပါရိတ္တမှာမင်းတို့ဒီမြတ်ဥစ္စာလမ်းဆုံးလို့ရှိရင်ချင်းသစ္စာမသိခင်နဲ့ဒီမြတ်ဥစ္စာလမ်းဆုံးလို့ရှိရင်ဝါကောင်းဖြစ်လိမ့်မယ်လို့ဟောတယ်ဟုတ်ပါဘူးဝါကောင်းကတောင်းနေတာမြောက်သွားတာမြောက်နေတာတောင်းပြီအကျိုးတွေကရင်တော့မောက်လို့လာရင်အကျိုးအောက်လေလာရင်ဆက်ဆက်လေလာရင်အောက်ပေါ်ရပါဘူးဒီလိုကြီးပဲကြောက်နေတာအဲသူတို့ခန္ဓာကိုယ်ကဝါကုန်းတစ်ခုနဲ့ပတ်သက်တယ်ဘာကြောင့်လို့ဆိုတော့ဒီသစ္စာလေးပါမသိခဲ့တဲ့တွေ့သဘောကျလားကျပါဘူးဒါဖြင့်ဓမ္မတို့ဝါကုန်းဘဝမှာလွတ်အောင်မလုပ်ရမလို့လို့မျိုးကိုမလို့လားဟုတ်ပါဘူးသစ္စာသိအောင်လုပ်ပါရှင်းမလားရှင်းပါဒါဆိုသိချင်းကြောင်းကဘာသစ္စာအမှုရတာတဲ့ခန္ဓာကြီးကဒုက္ခသစ္စာဒီထဲမှာတကလောဘဒေါသတွေမတတ်ပြန်ဘူးဆိုလို့ရှင်ရှင်သမှုရသစ္စာတော့ပြန်မလာဘူးဒါကတော့နောက်ဘုရားဘာသစ္စာကြီးလားဒုက္ခသစ္စာခန္ဓာဘာဒုက္ခသစ္စာကြီးရပြန်မလာဘူးလားဒါပြန်သမှုရရောင်ဒုက္ခဖြစ်ဒုက္ခတွေကသမှုရဘွားသမှုရဘွားလို့ပြန်ဒုက္ခဖြစ်ဆိုတော့ဒုက္ခနဲ့သမှုရပဲပြန်လေအဲ့ဘယ်နဲ့ကြောင့်လဲရပါလိမ့်မလဲလို့ဆိုတဲ့သိကြရင်ယနေ့ညပြောပြပါတယ်။ဘာကြောင့်ပါလိမ့်မလဲ။သစ္စာမသိတော့ဘုရုလမ်းဆုံး။ဘုရားသာတော့အဲဒီမြတ်ဘုရားဒီမြတ်ရေးတဲ့စာအုပ်ဒီမြတ်ဘုရားမှာလမ်းဆုံးတယ်။ကိုယ်တိုင်ခန္ဓာကြီးကိုသစ္စာမသိဘူး။မှန်ပါ။မျက်နာဘူး။မျက်နာပါ။အဲ့ဒါကြောင့်ဘုရားဓမ္မတို့ဘုန်းကြီးကဟောတဲ့ဆိုတော့စာသစ္စာမသိဘဲနဲ့မင်းရဏတိကရေလောကိတ္တကလာနေခဲ့လေခြင်းနောက်ဒုက္ခသစ္စာပြန်ရမယ်ဝတ္တဒါနဖြစ်တယ်မှန်ပါသစ္စာသိပြီးမှအခုရောရောင်းတမန်ဒီကိုယ်ဝဲရှိကပ်ပြီးသစ္စာသိမှလို့တော့မြေရောကရတယ်လို့ပြောလိုက်မှန်ပါသဘောကျအဲသစ္စာမသိဘဲနဲ့လို့ရင်ဒုက္ခရမှန်ပါသစ္စာသိပြီးမှလို့ရင်မြေရောမကွာလားဟုတ်ပါအဲ့ဒါသစ္စာမသိဘဲနဲ့လို့ရင်ဝိတ္တဒါနဝိတ္တပြည့်ရခြင်းမဝိတ္တလေ
သစ္စာပြည်မှာလို့လို့ရှင်ဝိသုဒ္ဓံဒါဝိသုဒ္ဓဒီလာဖြစ်နေတော့ကြောင့်နိဗ္ဗာန်ရတယ်သဘောကျလားသူများဘက်ကလမ်းဆုံးနေတဲ့အဖြစ်အဆိုးဆုံးမှန်ပါဒါကြောင့်ဘုရားကဝါကုန်းနဲ့ဒီကွာတဲ့မင်းနောက်တော့ကနေခဲ့ရတာဘုဒ္ဓမြတ်ရှိဟောဘုန်းကြီးကကြီးတဲ့ပုဂ္ဂိုလ်ကပြောလိုက်ပြန်တယ်သူပြောတာဟုတ်တယ်မဟုတ်ဘူးပြောလိုက်ပြန်ဘုရားပုဂ္ဂိုလ်ကပြောလိုက်ပြန်တယ်ဒီတိုင်းမပြောလိုက်ပြန်တော့ကိုယ်ပိုင်သစ္စာကိုကျောင်းကောင်းနဲ့မသိတော့မသိရမသိရတော့ဒုက္ခကိုကြောင်းနေပြင်နဲ့လည်းအဟုတ်ပြာဟုတ်မှန်းရှင်ပြီးဒီကရာလျှောက်လုံနေတတ်ပါတယ်လို့ဘုရားသိချင်ဟောဒီလိုသစ္စာသိပြီးမှလုပ်တဲ့ဉာဏ်ကဘုရားရဲ့ဥပဒနာလေးကြတယ်ကြောက်တယ်ကြောက်ဖဲဖြစ်ပြီလို့ဘုရားကပြောလိုက်ကြောက်တယ်ကြောက်ဖဲဆိုတာကအောက်ကြီးကနေသုံးပိုင်းလောက်ရှိတဲ့ဒီရင်ကျူးဆိုင်သေသုံးပိုင်းပတ်လို့ကြောက်တယ်ကြီးဆိုင်အပေါ်မှာလည်းသေသုံးပိုင်းကပေါ်ဆိုင်တာပါဘယ်လိုလေကျန်းလေပွေလာဒီကမင်းရဲ့ဉာဏ်ကြီးလဲရပြူရရှိသေးတယ်သစ္စာသိပြီတဲ့ပုဂ္ဂိုလ်ကတော့ကြောက်တယ်ကြောက်တယ်ကြောက်ဖဲဖြစ်ပြီးကာလဒီဘဝကနေပြီးကာလသစ္စာသုံးနေတာပဲတဲ့ဒုက္ခကြောက်မလဲတော့ဘူးဒါကြောင့်ဓမ္မတွေကြောက်တယ်ကြောက်အောင်လုပ်ပါဆိုတာသစ္စာသိအောင်လုပ်ပါလို့ပြောတာပါရှင်းရှင်းပါဘုခန္ဓာကြီးကိုသစ္စာပြောင်းလို့ရှင်းမလားရှင်းပါဘုခန္ဓာကြီးသစ္စာပြောင်းလို့မသိသေးလို့ရှင်ဒီခန္ဓာကြီးဆိုဇာတိကဆိုတော့ဇာတိဒုက္ခသစ္စာလားမှန်ပါပါဒီခန္ဓာကြီးအလယ်မှာဆိုတာကိုဒုက္ခဒီခန္ဓာကြီးလည်းမပြာရရောဒုက္ခသစ္စာဒီခန္ဓာကြီးဆုံးမရဏရောဒုက္ခဒါကဒီခန္ဓာအစဆုံးကဘာသစ္စာတွေလဲရှိဒုက္ခငါဘာအစအလယ်ဆုံးသုံးပါးလုံးမှာဒုက္ခသစ္စာလည်းရှိရှင်းပါပါအဲယတိကရာတရားဤမရဏနဲ့ခေါ်ခွာလို့ရကြရပါဘူးအေးအသားတွေကလောက်ဖြစ်သူလိုပေါ့ဗျာခန္ဓာတွေကဇာတိပေါ်လာခန္ဓာတွေကခရာကနေပြခန္ဓာတွေကနေပြအနာပေါက်ပြီးဇာတိဒုက္ခရခန္ဓာတွေကအသေးသက်တွေပါလာတယ်ဒီခန္ဓာတွေကခန္ဓာငါးပါးကတော့ပြန်ဖတ်လိုက်တာပါပဲတဲ့ခြင်းရာပုဂ္ဂိုလ်နော်မှန်ပါရှင်းရရှင်းပါဒါပြန်ဘာလို့ကြည့်ပါလဲသစ္စာအဲ့ဒါမသိပြောင်းလို့ပါလို့ဘုရားကပြောလိုက်သစ္စာသိနေခြင်းနဲ့အကြောင်းကိုဘုရားကအမှန်တန်ကြည့်ကြတော့ဥပမာကြီးနဲ့ကြားသေးတဲ့သစ္စာသံယောပါနော်မင်းတို့ကွာတဲ့သစ္စာလေးပါငါသိအောင်လုပ်ပြမယ်မင်းကလည်းသက်ပြာရှင်မယ်ရုပ်ကလည်းငါမဟောဘူးဘူးမနဲ့လမ်းသက်ပြာနဲ့ဆိုမယ်နေလေကြတဲ့လမ်းဖြစ်အချက်တရားနဲ့ထိုးမယ်။ညနေကြတဲ့လမ်းဖြစ်တရားနဲ့ထိုးမယ်။အဲ့ဒါမင်းအသက်တရားရှိပြီးဆံနိုင်လို့ရှင်သစ္စာကိုငါသိအောင်လုပ်ပေးမယ်ဆိုဘုရားကခန္ဓာခံလိုက်တဲ့ဘောကြ။သစ္စာမသိကြရင်ဒီလိုထိုးမှာပေါ့။ဒါကဒီဘဝရဲ့ဒုက္ခရတာတဲ့သစ္စာသိပြီးနောက်ဒုက္ခသိင်းကွာ။သစ္စာမသိသေးလို့ရှင်ရှင်ဒေဝရရောက်လိုက်မြတ်ရတဲ့ကျုပ်ကျေးဇူးတွေကလည်းမူရတဲ့ကျေးဇူးတွေကြံ့တဲ့ကျေးဇူးတွေအဲ့ဒီအပြေမျိုးကမရေတွက်နိုင်ဘူးဘုရားရက်ကရေတွက်လို့ရတယ်။ဘလောက်ဖြစ်အောင်ဘုရားဆွေးနွေးတော်မူတယ်ကြောက်ကြတော်မူတယ်ဆိုတော့ပြောဖို့လိုသေးတာ။ဟုတ်ပါဘူး။ရှင်းပြ။ရှင်းပါ။ဒါကြောင့်ဘုရားရှင်ကဓမ္မတွေသစ္စာမသိရင်ဘာကုန်းဖြစ်မလဲ။လွတ်မြောက်လွတ်နိုင်မှာပဲ။သစ္စာသိရင်ရောက်တဲ့ကျုပ်ဆဲဖြစ်တော့ကြောင့်ရင်းပြရင်းပြရွယ်ပြရမရှိပါဘူးဆိုတာရှင်းပိုင်းမှာပြောပေး။သဘောပါကြပါပါ။အဲပါတိကိုရေးကြည့်ပါလေ။သစ္စာကိုရေးကြည့်ပါ။ရှင်းပြီနော်။သစ္စာမသိဘဲနဲ့ဘုရားဓမ္မတွေသက်ရှိပြီးကြတာနေကြတယ်၊ရှိပွားကြတယ်၊တောင်းတနေတဲ့ကလည်းရှင်းနေကြတယ်လို့ဆိုလို့ရှိရင်ဘုရားကဟောချပေး။ဝါတဲ့ကတိစ္ဆာသက်ရှိတာပါ။သစ္စာမသိဘဲနဲ့ရှိပွားရေးဆံတာရေယောနာရင်းနဲ့ဒီကတည်းကကြောကြမော်ကြလို့နေကြချင်းချင်းဒါကဓမ္မတွေသတိဆံသိစေတာနဲ့အတူတူပဲသတိဆံလည်းဒီကောင်းကောင်းအိတ်ရှင်နဲ့ကောင်းကောင်းဆောက်ရှင်နဲ့ကောင်းကောင်းဝတ်ရှင်နဲ့ကောင်းကောင်းညံ့နဲ့ကျေရှင်နဲ့ကောင်းကောင်းနေရကောင်းကောင်းယူတတ်ရှင်နဲ့ကောင်းကောင်းဆောက်ဆောက်ရှင်နဲ့ဆိုတာသတိဆံနဲ့မိုးလင်းလာရင်ဒါသူ့လို့ပဲမဟုတ်လားသစ္စာမသိတဲ့ပုဂ္ဂိုလ်နဲ့ဖြစ်ကြည့်တယ်တဲ့ဓမ္မတွေအဲ့တော့အဲ့လိုကြီးလို့ရှင်းဖို့ကိစ္စဘယ်လိုလဲကောင်းများတယ်သတိဆံသိနေတာကွာဘုရားကဟောလိုက်
ဟုတ်တယ်မလားအဲ့ဒါကိုသိချာပြီးတော့မှာဒကာရမတို့ဒီလိုကြောက်ပြစ်စာကြီးဟောနေတော့သစ္စာမသိရင်ဒါနကြီးသီလကြီးပဲဘာမှဒုက္ခပဲပြန်ရတယ်သစ္စာကြီးကြီးမှလုပ်တဲ့ဒါနသီလတွေဆိုတော့ဝိဝတ်ဖြစ်သွားတော့မိစ္ဆံရတယ်လို့ဆိုတာကိုယ့်ချောက်မှတ်လိုက်တယ်ပြန်လာတော့ဒါဝင်ကြတဲ့ဒကာရမတို့ရောက်ချင်းကြတဲ့အခါကျတော့ဝိကလိသံဖြစ်နေပြန်မနေကြပါနဲ့လို့ပြောလိုက်ပါရိသံဒီမျိုးတွေကအမေရနေဆိုပြီးကြလားဘောဓမင်းရဲ့ရှင်မြတ်စွာဘုရားကိုရှာစားပြီးကြလားကိုယ့်အဖို့ပဲကြာပန်းပြေလိုက်ပါသည်ဘာပြတ်ပါသွားသည်အဘိဓုရရဲ့ပါသွားရှင်းရှင်းပါဘုရားကိုယ်ကမသိဘဲနဲ့ဒကာဓမ္မတွေအင်းကြောက်ကုန်တယ်လို့စကြကြင်းနဲ့အမွေကြအမျိုးမျိုးပုံပုံစကြကြင်းနဲ့အမွေကြဒီလိုမျိုးတဲ့ပုဂ္ဂိုလ်ကသစ္စာသိရင်လည်းဒီလိုပဲကြွားတယ်သက်ဆိုးရှင်နေတာဘာမှသုံးကြဘူးဒါကြောင့်ဘုန်းကြီးတို့ကဓမ္မတို့သစ္စာသိတဲ့ဆရာအဖြစ်အပျက်မြင်လို့ရှိရင်ဒါသစ္စာသိတာပါပဲအဖြစ်အပျက်ဒီပါသစ္စာပဲသိသွားတယ်နောက်တစ်ခါဒီပြည့်ပြည့်ဆုံးတဲ့မလို့ကျင်တော့ပါဘူးဆိုတော့ခန္ဓာကိုယ်ဖြစ်ပြီမလို့ကျင်တော့ဖြစ်တဲ့ဆုံးတော့ဆုံးတော့ဒုက္ခတွေဆုံးကြတော့မိစ္ဆာမပေါ်လာတာဟုတ်ပါဘူးအဲ့ဒါကဘာဖြစ်တာလဲအဲညောတော့ဖြစ်တာသိသွားတော့ဓမ္မတွေဟောဒုက္ခဖြစ်ကြတယ်ပြီညောတော့ဖြစ်ကြတယ်ပြီပြီးတော့ဉာဏ်ကမကဖြစ်တာလားဖြစ်ပြီးတော့ဉာဏ်ကမကဖြစ်တာလားဖြစ်တော့သနာရအလိုလိုဖြင့်မဲ့တော်ရဲ့သနာရဖြစ်ပေါ်။အမှန်ပါ။ဒါဖြင့်သေဒိသာယမြင့်မြတ်သေသာယသုတ်တဲ့သေသာယပေါ်တဲ့သေသာယဆိုတော့လေးပါးမပြည့်ဘူးလား။ပြည့်ပါပါ။ဒါဖြင့်ဘုရားဓမ္မတို့ဒီလိုကမလုံမပြည့်တဲ့တဲ့ဘုရားကွန်းမှာလို့တန်ချက်300ထိုးတာခံလိုက်တော့သစ္စာပြည့်အောင်လုံးပြအောင်လုံးပါလို့ပြောတာရှင်းရပါလား။ရှင်းပါပါ။ဟောမူကဖြင့်အလုံးလုံးမှာလည်းသိမယ်ဒီသစ္စာမျိုးမပြောပြီးတိုင်းရှိမယ်ဉာဏ်ကြီးကြီးဖြစ်တယ်ဘူးလုံးလုံးရှိတာဆိုတော့ဘောလာတယ်အော်ငါရိတ်ခိုင်းနေတာကိုယ်ခန္ဓာရဲ့ဒုက္ခကိုရိတ်ခိုင်းနေတာပါလားဆိုတော့ဘောလာတယ်အဲငါချင်းငါဓမ္မတော့ဒါရှိတိုင်းကမလို့မဖြစ်တဲ့အကြောင်းကောင်းကောင်းကြီးပေါ့ကိုယ်သက်မွေးနေတာလူသက်မွေးတာလားသိစ္ဆာသက်မွေးနေတာလားဆိုလေရှင်းနေပြီဒီကလာသွားတော့ယမကလည်းပြန်ပြီးဒီကရယန္တာဖြစ်အောင်ဟောကြအောင်လို့ဘယ်လိုလုပ်လို့ယန္တာဖြစ်သွားတယ်ဆိုတာယမကယန္တာဖြစ်တဲ့ရှုပ်နေမဆိုင်ပါဘူးဒီလိုကသူ့အလုပ်ရှင်ကိုရှင်သာရိပုတ္တရာဟောတာဖတ်ဖို့ရတဲ့စိတ်တွေဝတ္တရားရှင်းမလားယမကယန္တာဖြစ်တဲ့ရှုပ်နေပါဆိုင်ပါဘာမှမဆိုင်ပါဘူးတဲ့ဒီလိုသူဖြစ်တဲ့လမ်းရှင်ကိုရှင်သာရိပုတ္တရာဒီလိုရှုပ်ဒီလိုနှလုံးသွင်းဆိုတာတော့သူတို့လူခေါ်ရမှာခေါ်ရမှာအဲ့ဒါကြာရှင်းကြတော့ခင်ဗျားတို့တရားနာကြကြည့်ကြဟောဘုရားဘာလူဒီဘုရားနိဗ္ဗာန်တော့သာရုသာရုဆိုပြီးဒီကရာသူများတော့သာရုခေါ်တယ်ကိုလို့ပုတ်လမ်းတင်မှာမပါဘူးဟုတ်ပါဘူးဘာကြာပါအခုတော့ယနေ့ဘာပြောရမလို့တော့မေးထုတ်လို့ရှိရင်ကိုလို့ပုတ်လမ်းတင်ကိုပြပါမယ်ဆိုတော့ရှင်းသွားတယ်နော်ဒါရင်ဒါဖြင့်ဓမ္မတော့ယမကလည်းပြန်ပြီးရန်သာဖြစ်အောင်ရှင်သာရိပုတ္တရာဟောဖို့ကိုရှင်းရမြင်ကြပါစို့ဆိုတဲ့အချိန်ရောက်လာပြီနော်။ဒါရင်ဒါဖြင့်ယမကကသူသတ္တဗံဒီသွားနော်။မနေ့ကသတ္တဗံဒီတဲ့စီရောက်မရောက်ဘူးလား။ရောက်ပါဘူး။အဲသူသတ္တဗံဒီကဘာနဲ့ဒီကြုံလို့အများတော့ယနေ့နည်းနည်းလေးအဲ့ဒီကနေဆက်ပြီးရန်သာဆက်တာပေါ့နော်။ဒါလေတဲ့မင်းကဏ္ဍ၅ပါးခန္ဓာ၅ပါးရှိဒကာဓမ္မတွေကအလုတ်တရားမို့ဘုံဘုံပုံလို့ကြည့်ဒီကရာဒကာဓမ္မတွေလုတ်အောင်ပြောနေဒါကယမကိုက်အသိဉာဏ်ပေါ့ဗျာဒါကယမကိုက်ခန္ဓာဒီမှာလည်းဒကာဓမ္မတွေကကိုဉာဏ်ကဝင်တဲ့ကကိုယ်ခန္ဓာကပြင်းပထားကြည့်ရအလုတ်လုတ်တဲ့ခါမနော်ကိုဉာဏ်ကတော့ဘယ်ရတော့ခန္ဓာကိုပြင်းထားပြီးကြည့်ရခန္ဓာကိုပြင်ထားကြည့်ရမတားလို့ရှင်ကြပါပြီလို့အောင်းမိပါအဲ့တော့မှရှင်သာရိပုတ္တရာယမကရေတဲ့ဒီကဏ္ဍ၅ပါးရှိတယ်ကွာဆိုတော့သ
တရားဓမ္မတွေယခုထိုင်နေတာခန္ဓာ၅ပါးနဲ့ထိုင်နေကြမှန်ပါခန္ဓာ၅ပါးနဲ့ထိုင်နေတော့ရုပ်တရားကြီးကြဲ့ကြံလဲလူလိုက်အေးလိုက်ခဏခဏဒီလာတွေပြောက်ဒီလာတွေပေါ်ပေါက်ဒီလာတွေပြောက်ပူလာတွေပေါ်ပေါက်ဆိုတော့ရုပ်တရားကြီးမှလည်းအင်းပြဲ့လိုက်ပြဲ့လိုက်ဆိုမနေဘူးလားမှန်ပါအင်းအဲ့ဒီပြက်တာလေးကိုလည်းကြည့်လိုက်မင်းပြက်တာလေးကိုလည်းကြည့်လိုက်ပြက်တာလေးဆုံးကြည့်လိုက်ပြက်တာတွေ့လိုက်ဒီလိုကြည့်ရတော့ဓမ္မကရေးတဲ့မင်းရုပ်တရားအနိစ္စလားအနိစ္စလားလို့သူမေးလိုက်နော်ရှင်သာရိပုတ္တရာမေးလိုက်ဓမ္မကဘာနဲ့ဖြေပါလဲအနိစ္စဒီတိုင်းမဲ့ဝေဒနာတွေဒီတိုင်းပေါ့ဗျာအဲ့ဒီအနိစ္စဖြစ်တဲ့တရားကဒကာဓမ္မတို့ဒုက္ခသစ္စာဒီကျက်ပါသွားလို့ရှင်းပေးတာပါဒီကြည့်ပြီးကျက်သွားတဲ့သဘောလေးဟာဒကာဓမ္မတို့အနိစ္စတရားလားဟုတ်ပါလေအဲ့ဒီအိဋ္ဌတရားဒုက္ခလားဒုက္ခလားလို့သစ္စာရိပုတ္တရာယမကညာကိုမေးလိုက်တယ်ယမကကလည်းဒုက္ခဟုတ်သားပဲလို့ပြည့်ပြည့်ပြည့်ရတယ်ဒုက္ခမွေးမွေးပြီးမွေးတာဒီသင်မလို့မွေးနာနေတမနန္ဒမလေးတို့ယုတ်တမလေးတို့ပေါ်လာလို့ချင်းသင်မလို့ပေါ်လာတာဒုက္ခသင်မလို့ပေါ်လာပြီးဒီကလာသင်နေသွားတာဒါပြန်ဘုန်းကြီးတို့လောကီကျမ်းနဲ့ပြောကြပါကြဆိုတော့ပင်နာပေါ်ရနဲ့ပေရန်နဲ့ဘယ်ဟာကောင်းတယ်လို့မေးတယ်။ပင်နာပေါ်ရသည်ဖြစ်ပေါ်လာ။မှန်ပါဘူး။ပေသွားတာဒီပေတာပဲလို့မှတ်လိုက်ပါ။မှန်ပါဘူး။ပေတာပဲလို့မှတ်လိုက်ပါ။မှန်ပါ။ဒါဖြစ်ပေါ်လာတာကဘာလဲ။ပင်နာပေါ်ရဖြစ်ပေါ်ပြီးဒီကလာပျောက်ပျက်သွားတာကပေတာ။ပေတယ်ဆိုတော့အော်တဲ့ဖြစ်ပေါ်လာမှာပင်နာပေါ်ရဖြစ်လို့ဒုက္ခ။မှန်ပါဘူး။နောက်ကပျောက်ပျက်သွားပြန်တော့လေအစဆုံးကိုပဲပြေသွားတော့ဒုက္ခပဲမှန်ပါမှန်မဆုံးနိုင်ဘူးဆုံးနိုင်ပါအဲ့တော့ဒီလိုသစ္စာသိကြတော့ဩခန္ဓာရရင်ချင်းသေနာပေါ်တာနဲ့သေတာပဲရှိမှန်ပါဝေဒနာခန္ဓာကြည့်လိုက်ပြန်လည်းပါရှိတယ်သေနာပေါ်တာစိတ်ကြည့်လိုက်ပြန်တော့သေနာပေါ်တာနဲ့သေတာပဲအဲသေဖို့ရပေါ်လာတာရဲ့သေတာရဲ့ဒီနှစ်ခုလိုရှိတော့ဒါလေးတရားဓမ္မတွေကလေးလေးနဲ့မှတ်ထားလိုက်တော့မှသမဂ္ဂေခေါင်းကပြည့်ပြည့်ပြည့်တဲ့အိဋ္ဌတရားဒုက္ခလားဒုက္ခလားလို့မေးတော့ဘယ်နဲ့ဖြေကြပါ့မလဲ။ယမကလည်းဒုက္ခဖြေတာပဲခင်ဗျားလည်းဒုက္ခ။ဩပြည့်ပြည့်ပြည့်တဲ့သဘောနဲ့ကဒုက္ခဆိုရင်လည်းဟုတ်တာပဲ။သိဖို့ရပေါ်လာတာရဲ့ပြေးသွားတာရဲ့ဒါပဲညာမြဲမှမြင်တယ်။မှန်ပါပါ။ဆိုတော့ဒုက္ခမမြင်ဘူး။မှန်ပါပါ။အဲဒီသင်္ခါပေါ်တာကိုလည်းမလာပါနဲ့။ပြေးတာလည်းမလာကြပါဘူးဆိုညာတော့လေ။အနာကြီးကဒီတိုင်းမပြမှန်ပါပါမပြဘူးပြပါအဲ့တော့ငါခံတာလို့ဆိုမလားတရားသဘောတိုင်းဖြစ်နေတယ်လို့ဆိုရတရားသဘောတိုင်းဒါပြန်ကိုပိုင်ကိုပိုင်ပဲကိုဆိုင်ပဲကိုဆိုရတယ်လို့ဆိုရတယ်မပြပါအဲ့ကြောင့်အနတ္တလို့ဒါပဲမှန်ပါဖြစ်ပြအနိစ္စဖြစ်ပြဒုက္ခဖြစ်ပြအနတ္တမှန်ပါသဘောကျပြအဲ့တော့ဘုန်းကြီးကသင်လိုက်ဒဂရမရူဒီနိစ္စဒုက္ခအနတ္တဆိုတော့ရှင်းလုံးလုံးဖြစ်ပါလေ။ကြာနေပါလိမ့်မယ်။နိစ္စဒုက္ခအနတ္တဆိုတော့ပုဂ္ဂိုလ်ကလုံးပါခြင်းလို့ရှင်းရှင်းဖြစ်တယ်ဖြစ်တာမြင်အောင်ကြည့်လိုက်သိကြပါပဲ။သဘောကျ။ဒါကြည့်ရမယ်။ဖြစ်တယ်ဖြစ်တာမြင်အောင်ကြည့်ဖြစ်တာနဲ့ဖြစ်တာမြင်အောင်ကြည့်တော့ဩသင်္နာပေါ်တဲ့နဲ့သေးတာရဲ့မပိုင်းတာနဲ့မပိုင်းလို့ဖြစ်သွားတာလေဒါပဲတွေ့ရ။မပိုင်းတာဒီအနတ္တမပိုင်ခြင်းဖြစ်သွားတော့လည်းအနတ္တမရှင်းရှားဘူးရှင်းရှားပါဘူးဖြစ်ပြည့်သွားတော့လည်းအနိစ္စဆိုတာကရှင်းရှားပါရှင်းရှားအဲဒီဘဝကပေါ်လာတဲ့နဲ့သေတာမြင်လိုက်ပါတယ်ဒုက္ခရှင်းရှားတယ်မပိုင်ခြင်းကိုယ်မပေါ်ခြင်းမှုဆိုမဲ့အေးရရုပ်ကလည်းပေါ်ခြင်းပေါ်လာတယ်နောက်ထုတ်ခြင်းနဲ့ထုတ်သွားတော့မိမိခန္ဓာကိုဟုတ်ပါတယ်ဟုတ်ပါဘူးဒါကြောင့်ငါ့ကိုငါငါ့ကိုဆိုမဟုတ်ပါဘူးဒါကြောင့်ဒီဒီပြတာလေးကမြင်မြင်နေလို့ရှိရင်လက္ခဏာ3ပါးညာနဲ့မှာအကုန်ပေါ်လာတယ်။ဒီဒီပြတာကမြင်လို့ရှိရင်လက္ခဏာ3ပါးပေါ်လာတယ်။အဲ့ဒါကြောင့်ဒီပြတာဒကာဓမ္မတို့ဒုက္ခသစ္စာ။သစ္စာမရှိရင်သိုးမှသိုးလို့နော်။ဒီပြတာကဘာသစ္စာ။ဒီလိုနဲ့ညာလေးကဒီလိုဆိုရင်သိတော့ကွာတဲ့ဒီခန္ဓာတော့သူနောက်ထပ်မလို့ရှင်တော့ဘူး။လေကျင်လေအောင်ပါသစ္စာမှာဒုက္ခဒုက္ခအဲဒုက္ခထုတ်တာကကြိတ်ပါတော့လေဆိုတော့ညီရတာပေါ်တော့မယ်တဲ့သဘောကျ
အဲ့ဒီကျတော့ရှင်သာရိပုတ္တရာကဖြစ်တဲ့အာယမကမိစ္ဆာလားမိစ္ဆာလားလို့မမေးဘူးမေးပါဘူးအဲ့ဒီမိစ္ဆာလို့သူမကြည့်လားမကြည့်ပါဘူးအဲ့ဒီမိစ္ဆာရဲ့သွားတဲ့ဖြစ်ပြီးကျတဲ့ယုဒမဝေဒနာဓမ္မတို့ဒီဓမ္မတို့ဒုက္ခလားဒုက္ခလားဒုက္ခပါအဲ့ဒီမိစ္ဆာရဲ့ရောက်သွားတဲ့တရားသူပဲဒုက္ခဖြစ်သွားတဲ့တရားကိုငါ့ကိုငါငါ့ဥစ္စာလို့ဓမ္မတို့ဆွဲကြည့်ကြ ဒါပေမဲ့ငါ့ကငါ့ဥစ္စာမဟုတ်ဆိုတဲ့အနတ္တပါဘာလဲ။ဟုတ်ကြ။နတ္တဆိုတော့မပေါ်ဘူးတဲ့။ဘုရားကအတ္တမမအိတ္တမေအိတ္တမေအတ္တလုံးလိုက်ရင်ကျောင်းတယ်။ဆိုရင်အဲ့ဒီအိစ္ဆဒုက္ခဖြစ်သွားတဲ့ယုတ်ကလေးဖြစ်ဒီဝေဒနာရှိတဲ့ဘုရားဝေဒနာဖြစ်ဖြစ်စိတ်ရှိတဲ့ဘုရားစိတ်ဖြစ်ဖြစ်ငါ့ကငါ့ဥစ္စာမဟုတ်ပါလားလို့မသိဘူး။သိပါဘူး။ ဒါကမှလို့ငါကငါ့ဥစ္စာမဟုတ်တာကအနတ္တသဘောတဲ့မဟုတ်မှန်းသိတာကမက်ကသဘောလားမဖြစ်ဘူးသိပါဘူးသနာလာသေးရဲ့မလာပါဘူးသနာလာတဲ့သနာချုပ်သနာချုပ်နောက်ခံတာပဲမရပါဘူးမရလို့ရှိရင်ဒီသမှုရိယာနဲ့ဒုက္ခချုပ်သွားပြီဒီပုဂ္ဂိုလ်အားထုတ်တဲ့ပုဂ္ဂိုလ်မှာနိဗ္ဗာန်နဲ့မဉ္ဇဉ်ကြံနေမှန်ပါဘူးမကြံဘူးအဲ့ဒီလိုကြိုးစားလိုက်တဲ့အခါကျတော့ဆရာမောင်းမောင်းလမ်းညွှန်ပြီး
တခါရင်းနဲ့ဒုက္ခကပင်ကြီးရဲ့ဥစ္စာရပါတယ်။တပည့်ကြဒီလိုဟောလိုက်တော့ယမကပါဖြစ်သွားတယ်လို့သောတာပန်ပြီးသွားပြီးမှာပဲတရားဓမ္မလေပြီးမှာပဲတဲ့သူကန္နာကြီးသူမလို့ခြင်းတော့လက်ရှိကန္နာကြီးကဆုံးတော်ဘူးဆုံးတော်ဘူးအဲဒုက္ခဆုံးသွားဒုက္ခဆုံးကြတော့သုံးနာရဏိဗ္ဗာန်ဆုံးမသိရတာပထမမေယပထမရဲ့မဲ့ဆိုတော့သောတာပတိမေသေချာဖြစ်ပါတယ်ရှင်းတော့အဲဒီကိန္ဒကပံဒီဒီကာလမှာကိုမျိုးကယန္တာသိရင်ဘာမှမဖြစ်တော့ဘူးအယူဝါဒမဆုံးဘူးလားဆုံးအဲ့ဒါခဏပြောခဲ့တယ်ငါ့ကိုငါငေါ့စာမဟုတ်ကြောင့်ပြီးသွားတဲ့အနတ္တဉာဏ်ရှင်းသွားတာနဲ့ဘုန်းကြီးရဲ့ဓမ္မတို့ယန္တာသတ္တဝံဖြီးသွားတယ်ဆိုတော့သဘောကျ။အဲ့ဒါရှင်ကြီးမှာပင်ဖြစ်တဲ့အတိုင်းရှိသမားတို့သတ္တဝံကသူ့အကူဖြီးသွား။မှန်ပါဘူး။ဒီလိုရှင်ရလေရှင်မြောင်းဖြစ်ပြအနိစ္စပဲ၎င်းဟာလည်းဒုက္ခပဲဒီကြာငါကငါငေါ့ဆက်လို့ဆိုရမရှိပါဘူးပြတ်သွားတဲ့သဘောလေးတည်း။မှန်ပါဘူး။ဆိုရချင်းလေအဲ့ဒီလိုဆိုလိုက်တော့ခန္ဓာကချုပ်တော်လို့ချုပ်တော်။အဲချုပ်သွားတော့ထုတ်သွားတဲ့ခန္ဓာကဒုက္ခဒုစရထုတ်သွားပြီးကြလားဒီနေရာမှာထုတ်တဲ့မိစ္ဆာနာကဒီနေရာအသာထုတ်မှုမပေါ်လားပေါ်ပါဘူးအဲဒီကဲဆိုပေါ်လာတော့ဒိဋ္ဌာန်ဉာဏ်ရသစ္စာရှိနေတဲ့ဉာဏ်ကမိစ္ဆာဒုစရရှင်းမလားဒါပြန်ဒီမက္ခဒုစရလေးယနေ့ဖြူးဖြူးပြောချင်တာကဒါကဓမ္မတို့ဒီဘက်ကနိဗ္ဗာန်ထားပါတော့ဒီဘက်ကဖြစ်ပြည့်ထားပါတော့ဘုရားမှာဒီဉာဏ်လေးကလည်းရူပသနာရှိကြမှာတော့ကျဲလိုက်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 ကြည့်ရတာဉာဏ်ကမြင်နေတာပါမှန်ပါဘုရားကြောက်အနာကိုယ်လေးရှိတဲ့ကဘုရားနာရှိတဲ့ပုဂ္ဂိုလ်ကသူ့ပြည့်စုံတွေတွေ့နေတာရုပ်ရှိတဲ့ပုဂ္ဂိုလ်ကသူ့ပြည့်စုံဥပဒနာဉာဏ်ဒီကဖြစ်ပြဲဒီကဥပဒနာမဲ့ဥပဒနာဉာဏ်ဖြစ်ဘူးလားဖြစ်ပါဘူးအော်ဒါသူကနည်းနည်းများတာတော့တဏှာကြီးဖြစ်စေ9မိနစ်10မိနစ်ဒီကိုညာဆိုးကြပေါ့ဗျာမှန်ပါဆက်သွားပြီးဆုံးပါ့ဗျာဆိုပြီးဖြစ်ပြက်နေကြတရားဓမ္မတွေမရှိမရှိဘဲနဲ့ဒီညာကဒီဘက်ကူးပေါ့နိဗ္ဗာန်ကကူးပေါ့မှန်ပါတပည့်ကြာပထမဆုံးကဒီညာဘယ်လဲဖြစ်ပြက်ဖြစ်ပြက်အဲဖြစ်ပြက်ကလည်းနေတော့ဖြစ်ပြက်ကဘယ်မလို့ကျင်းတော့ပါဘူးဆိုတော့ဖြစ်ပြက်ကပြောက်သွားတယ်ဒီညာဘယ်ပဲလဲသွားနိဗ္ဗာန်ဖြစ်ပြမရှိတဲ့နိဗ္ဗာန်မဲ့အဲ့ဒါဒီတိုင်းနာမှတ်ပါလေသဘောကျလားဩဘုရားမရပြန်ဖြစ်တဲ့ညာနဲ့နေပါပဲမှန်ပါဘုရားဒီအဲ့ဒီခါမှာဘုန်းကြီးတို့ကဓမ္မတွေကနော်မှန်ပါဖြစ်တဲ့နေစိတ်ကြလို့ရှင်ထောင်းပြနေပါနဲ့ပြေရှိပါမျက်နှာဆွဲဆွဲရှိပဲဗောဓိယာလေးစာရေးပြီးဩပြည့်နေတယ်ပြည့်နေတယ်ပြည့်နေကြလို့ရှိတာလေရှင်မတဲ့ဒီပြည့်တယ်ဒီကားလို့ဆိုလို့ရှိရင်ဓမ္မတို့အများရဲ့ဒီတယ်မောအော်ဒါဒုက္ခဆိုတာကြာတယ်။ဘယ်လိုခြင်းရဲ့ကြက်ဒီဒုက္ခ။ဒုက္ခညာမရှိဘူးဆိုရင်
ဒုက္ခသစ္စာချုပ်တော့ဘူးလားချုပ်သွားတယ်လို့ရှင်းတယ်ဒါကြဲခဏငါရှုနေတဲ့ညာနေနဲ့နိဗ္ဗာန်နဲ့ရှင်းပြသွားပြီမှန်ပါဘူးရှင်မချုပ်သေးကြရမှာမလို့ဒီချုပ်ဘယ်ကကြောင့်အများတို့မေးတယ်ဒုက္ခချုပ်လားဒုက္ခချုပ်လားဆိုတော့ဖြစ်ပြချုပ်မြင်သေးကြလားမမြင်တော့ပါဘူးဗျာခန္ဓာရင်းဒီလိုလုံးကခန္ဓာကဒါပေတဲ့ကရမိစ္ဆာဆိုဖြစ်တဲ့ခြင်းမနေဘူးလားဖြစ်ပါဘူးအဲ့ဒီဖြစ်တဲ့ခြင်းမျိုးကဖြစ်တဲ့ခြင်းမလို့ခြင်းနဲ့ခါမလို့ခြင်းနဲ့ညာဆက်လာပြီးဆုံးမဖြစ်ရှိပါများတော့ဖြစ်တဲ့ကြီးကဒုက္ခသစ္စာကြီးပဲဆိုတော့လို့ခြင်းလေးကမလို့ခြင်းနဲ့ခြင်းဖြစ်ပြပါဖြစ်သွားဒုက္ခဆိုတာဒီညာဘောကပြီးသွားတယ်နိဗ္ဗာန်ဆိုတဲ့နိရောဓပဲပြီးသွားတာဆိုတော့ဒကာရမတို့ဒါဖြင့် ဥပဒနာဉာဏ်ဒီဖြစ်တယ်ဉာဏ်ဥပဒနာဉာဏ်ဒီဖြစ်တယ်ဆုံးပါတော့မဉာဏ်ဖြစ်နေနိဗ္ဗာန်ပဲပြီးသွားမှန်ပါနိဗ္ဗာန်ဖြစ်နေတာလားမှန်ပါဒါကြောင့်ဘုန်းကြီးကပြောတယ်ဒကာရမတို့နိဗ္ဗာန်ဆိုတာဒီခန္ဓာကိုယ်တဏှာမြလောက်တော့ခန္ဓာကိုယ်အထုံးမှရှိပါတယ်မှန်ပါနိဗ္ဗာန်ပဲရှိတယ်မှန်ပါတဏှာမြလောက်တော့ခန္ဓာကိုယ်အထုံးမှရှိဒီနားတွေရှိနေတာမှန်ပါခင်ဗျားတို့က ဒီဖြစ်တဲ့ဖြစ်အောင်မလိုက်ဘူးညာနဲ့မလို့ခြင်းနဲ့ညာကမလာလို့ခန္ဓာကြီးကမပြောက်ဖွဲ့ဖြစ်မလို့ခြင်းနဲ့ညာလာတော့ခန္ဓာဖြစ်တဲ့ကြီးကဘယ်နဲ့ပြောက်သွားပြီးဒီကလာဒီပြောက်တဲ့နေရာမှာပဲဩဒုက္ခချုပ်ပါတော့လားဆိုတဲ့ဒုက္ခချုပ်တဲ့နိဗ္ဗာန်ပေါ်တယ်အဲ့ဒါရှုနေတဲ့ခင်ဗျားတို့ဒကာဓမ္မတွေဟာဟွာယောဂီပုဂ္ဂိုလ်တွေက အဲကိုယ်တို့ခါလေကိုသိမ်းသွားတာကိုသိလိုက်မသိဘူးလားဒီကြေတို့ခါလေကိုချုပ်သွားချုပ်သွားအဲချုပ်သွားတော့ချုပ်တာကနိဗ္ဗာန်အဲချုပ်မှန်းမိတာကမှန်ပါဘူးဒီလိုသွားတာအဲ့ဒါလည်းမကတော့တာပါကြီးမှန်ပါဘူးကျမ်းမှာကျမ်းပါဘူးအဲ့ဒါကိုလည်းကိုးကားလို့လုံတော့ဒကာဓမ္မတွေဘာမှတန်မြတ်မရှိနဲ့ဒီဆရာဘုန်းကြီးကြီးအမျိုးမျိုးသောကြမ်းဆောင်ဆောင်နေတဲ့ ခိုင်လုံလုံပြောတဲ့အိဒါကိုရှင်းရှင်းလေးနဲ့မှာမှန်ပါဘူးမခိုင်လုံလို့ရှိရင်ပြောကုန်ပြောဘူးနော်မိမိကမင်းကြီးကမေးရှင်သာသင်္ကုန်မေးရှင်သာသင်္ကရာနာနော်မှန်ပါဘူးရှင်ပြနိဗ္ဗာန်ဆိုတာရှိကြလားမရှိဘူးလားလို့သူစမေးအဲဒါကြိနိဗ္ဗာန်ရှိတယ်ရှိလို့ရှင်ပြရှင်ပြတဲ့နိဗ္ဗာန်ရောက်တဲ့ အခါမှာဘယ်လိုပူးဇက်ပြီးဒီကလာရောက်ပါသွားရောက်ပြီးဒီကလာညာဖြင့်ရောက်သွားပါသလုံးဘယ်လိုရှိပြီးဒီကလာဘယ်လိုအားထုတ်ပြီးဘယ်လိုရောက်သွားပါသလုံးဆိုတာကသူကမေးမှန်ပါဘုရားကြားပါဘုရားကြီးတဲ့ခဏကပြောခဲ့တဲ့အိဗေဒါအကူကထုတ်ကြပါဘုရားရှင်ခန္ဓာတစ်ပါးကဖြစ်တဲ့ဒီလိုနေတာပဲဘုရားကြားပါဘုရားတော့ဘယ်လိုတွေ့ဖြစ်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  ဒီပြန်နေကြရုံတူလားအင်းတွေ့ရတာနေပြီးတခါကြီးတဲ့နိဗ္ဗာန်တွေ့ရင်လည်းခါကြတယ်ရှင်ရှင်ဒီဖြစ်ပြက်ကိုဖြစ်ပြက်နေကနေပြီးတခါလားတဲ့ဖြစ်ပြက်မရှိတဲ့ကူးသွားတာပါဘုရားမှန်ပါဘုရားကြားပါဉာဏ်ကြီးပရမဖြစ်ပြက်သက်ကိုနေပါလေမှန်ပါဘုရားနောက်ရှိပါများလာတော့သူ့ကိုမလို့ခြင်းမရခြင်းနဲ့ခါကြတယ်ဒီဉာဏ်ပဲပဲကူးသွား ဖြစ်ပြမရှိတဲ့နိဗ္ဗာန်ပဲကူးသွားတယ်။ဒါကြောင့်နိဗ္ဗာန်မဉ္ဇဉ်ဖြစ်သေးဘူးလား။ဖြစ်ပါပါ။အဲဒီလိုလေရှင်သာသိင်းကွာတဲ့အာလုံးသောပုဂ္ဂိုလ်ကဒီလိုပဲဖြစ်သူတို့ကိုယ်တိုင်ရောက်ပြီသူတို့ကိုယ်တိုင်နိဗ္ဗာန်ပဲကူးတာကိုသူတို့ကိုယ်တိုင်ရှင်းရှင်းပြောတဲ့အတွက်အော်တို့လောက်ကဖြစ်ပြရှိဖို့လောက်ပါလား။နိဗ္ဗာန်ဆိုတာကဖြစ်ပြရုပ်မလို့ခြင်းနဲ့ဆုံးကြ နိဗ္ဗာန်ဒီနာရံပေါ်မှာပါလားဆိုတာတစ်ချက်မှာမှန်ပါပါဘာမှတော်နေရမရှိဘူးမှန်ပါပါဘာကြရှင်းပြရှင်းပါကောင်းပြီဒီကဲ့သို့ခန္ဓာကိုယ်ထဲမှာလည်းရှိစီပါတော့အဲ့တော့ဒကာဓမ္မကဒီဖြည့်ကြီးကကြောက်ပါမလားလို့ခင်ဗျားတို့ကသောတကတစ္ဆာကြောက်ပါပါဒကာဓမ္မတို့ဒီဖြည့်ကြီးမှာတို့ဘုရားကလည်းကျူးတဲ့ပုဂ္ဂိုလ်ကြတယ်ဒီဖြည့်ကြီးမရှိပါမှန်ပါဆက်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 နဲ့ အပြက်ကလေးတွေပဲရှိတယ်။ဒီပြက်ကိုရှာမှုတွေ့ပါလား။သဘောကျ။ရှာပါ။ညာမင်းညာမင်းနဲ့ကြည့်နေတဲ့ခါကျတော့ဒီခြေလေးနဲ့ဒီအင်္ဂါကြီးငယ်လေးဆောင်းမင်းသွားတွေတွေ့သေးရလား။တွေ့ပါပါ။ဘာတွေတွေ့။ဖြစ်ဖြစ်ဖြစ်။အဲဖြစ်ဖြစ်တွေ့ပြီးဒီကလာနေတော့ဟောဖြစ်ဖြစ်ဒီကလာတဲ့ဆရာလည်းမဟုတ်ပါလား။
ုက္ခသစ္စာသက်သက်ကြီးပဲဆင်းရဲသက်သက်ကြီးအသေးဘွယ်သက်သက်ကြီးပါလားဒါကြီးနဲ့နေရတာဖြင့်နေပဲမနေကြတော့ပါဘူးရတော့မရကြတော့ပါဘူးဆိုတော့ဉာဏ်ရမလားလို့ဉာဏ်ရလားလို့ရှင်ဖြစ်ပြပြောက်ပါမှန်ပါဖြစ်ပြမရှိတာပေါ်လာနိဗ္ဗာန်ပေါ်လာအဲ့တော့ဉာဏ်ထဲမှာနိဗ္ဗာန်ပေါ်တယ်ဒါကဝိနည်းကရှိတဲ့ဉာဏ်ဒါကကိုမြင်ရတဲ့နိဗ္ဗာန်ဘာကြ။ကျောင်းအဲ့ဒါခြေလက်နားနာကောင်အင်္ဂါချင်းတွေကဖြစ်ပြကနေကူးသွားတယ်ဆိုဖြစ်ပြတွေဆုံးသွားတယ်ဆိုယောဂပုဂ္ဂိုလ်မှာဒီခြေကြီးကသူများကြည့်တော့မြင်တယ်ကိုညာထဲမှာမရှိတော့ဘူး။ရှိပါဘူး။ဘာကြ။သူများကြည့်တော့ဘယ်ကနေကြည့်တော့တရားထုတ်တယ်လို့သိတာပဲ။ကိုညာထဲမှာတော့ကိုယ်ခန္ဓာမရှိတော့ဘူး။အာရေးကြီးဆုံးချက်လို့မှတ်ပါ။ကိုညာထဲမှာကိုယ်ခန္ဓာအဲ့ဒီလိုသာအထုတ်ကြည့်ကြမှာသူများတို့သိသိချာချာနိဗ္ဗာန်ပဲကူးတာဟာအခုရှောင်းမောင်းကြုံတဲ့အခါစိတ်ကောင်းကြုံတဲ့အခါရှင်ကလည်းဒီတရားမျိုးကိုမပေါ်ခဲ့လို့ဒီလိုမြန်မြန်ကြီးကိုလည်းမရကြပါဘူး။အခုတော့ပြင်စိတ်ကောင်းခါကောင်းခွန်ကောင်းခင်ဗျားတို့ကလည်းလူဆန္ဒပြင်းပြခင်ဗျားတို့ပါရမီကလည်းယခုမှလည်းပြည့်ခြင်းကလည်းရောက်တော့အခုရှောင်းမောင်းတော့ပြီပေါ်လာ။ရှောင်းမောင်းတော့လည်းရှင်ကလည်းမရှိဘူးလေပညာတတ်တွေရှိပါရဲ့ဒီလောက်ဖြစ်အောင်ဒီကပြတဲ့ဥစ္စာကိုလည်းမင်းနိဗ္ဗာန်ဝေရေတော်ရမယ်ရနိုင်မှာမဟုတ်ဘူးသူပြီးကြီးလုံးနဲ့သာချိန်ကုန်သွားတယ်တောက်ရပြသွားတဲ့ဥစ္စာကအမှန်တန်ရှားပါရှားပါဘာကြရှားပါအခုတော့ပြင်ရှုတာနေတရားဓမ္မတို့သူကသူဖြစ်တဲ့အဆုံးမှာနိဗ္ဗာန်ပေါ်လာပါလိမ့်မယ်ဆိုတော့ကိုယ့်လောက်ကရှုဖို့ပဲမှန်ပါပါဖြစ်တဲ့မြောင်ရှုဖို့လောကကိုယ့်လောက်မှန်ပါပါနိဗ္ဗာန်သူ့လိုလိုပေါ်ဖို့လောက်ရမလားရပါဘူးဒီလိုဆုံးရင်ပါကုန်မယ်နိဗ္ဗာန်ပေါ်ပါအဲပေါ်လာတဲ့အခါကျတော့ပေါ်တဲ့အခါမှာများတယ်ဘယ်လိုများဖြစ်တတ်ပါသလဲမေးဖို့မလို့ပေါ်တဲ့ချိန်ကျတော့ဤသာကုကတခါတည်းပဏာဒသေချာဆိုတာအရင်ဆုံးကတော့ဖြင့်တဲ့တရားဓမ္မတို့ခန္ဓာကိုယ်ရာခန္ဓာကိုယ်ရမှာလောဘတွေဒေါသတွေမောဟတွေနဲ့နေခြင်းကာရမတော့ဖြင့်ဘယ်သက်ကာလမှာတကုန်စိတ်ပြီးတကရအေးချမ်းသွားတဲ့မျိုးမရှိပါဘူးရှိပါဘူးဒီဖြစ်တဲ့ရှင်ရမတန်ဖြစ်တဲ့အဆုံးနိဗ္ဗာန်ညီမြင်တဲ့ချိန်ကြတော့ဉာဏ်သိရေဥဒ္ဒထောင်းနဲ့လောင်းတယ်ခန္ဓာကိုယ်ထဲမှာတခါတဲ့အေးပြီးတကရဩဘုမဘဝကျုပ်ပြီးတော့တယ်ဆိုတဲ့ဝမ်းမြောက်လုံးအေးလုံးချမ်းသာလုံးဟာဒါပဲကြတယ်ဘာကြ။အဲ့ဒီလာမဲ့တဲ့အေးဆက်ပြီးကြလာသွားတယ်လို့ဒီဥဒ္ဒထောင်းနဲ့လောင်းလို့အေးတယ်လို့ခန္ဓာကိုယ်ထဲမှာလည်းခန္ဓာတော့မရှိဘူးပါဗျာ။ဉာဏ်ထဲမှာအေးငြိမ့်သွားတာ။ဘာကြ။ဒါဒီတိုင်းမလုပ်ကြလို့မပေါ်ရင်ဒီတိုင်းဖြစ်လိမ့်မယ်ဆိုတော့သိချင်မှာပါ။မှန်ပါဘူး။သဘောပါ။မှန်ပါဘူး။အင်းတပိတော့ပြင်ချမ်းသာကြချမ်းသာတယ်မှာဒီချမ်းသာတော့မတွေ့ဘူးပါဘူးဆိုတော့ဆရာခင်ဗျားတို့ပါဇက်ကလည်းနောက်ကမ္မနာလည်းရှိပြီပါရောတဲ့ဒီဥစ္စာပြောတော့ပါမှန်ပါဘူးမပြောဘူးပြောပါအဲ့ဒီကိစ္စပါလိမ့်မယ်ဆိုတာကိုလည်းသိသိချာချာမှတ်ကြပါမှန်ပါရှင်းမလားရှင်းပါဒါပြန်ပြည့်ပြည့်ရှုနေတဲ့ဉာဏ်ဒီနောက်ပဲပဲကူးသွားတယ်ပြည့်ပြည့်ရှုနေတဲ့ဥစ္စာမရှိတဲ့နိဗ္ဗာန်ပဲကူးသွားဒါပြန်ပြည့်ပြည့်ရှုနေရရှုနေတဲ့အချိန်ကျင့်ကံမှာလောဘဒေါသမောဟတွေလာသည်မလားတော့သူကလောဘဒေါသမောဟအကျံပတ်မှန်ပါပါအကျံပတ်တော့သူတတ်တာကတော့ဘတ်တော်တတ်တာပဲတဲ့ဥပဒနာညာကတော့ဘတ်တော်တတ်တာပဲသဘေမြင်မဲ့လေသူကအမြစ်ပါပြမသတ်မှန်ပါဒါကလည်းဖြစ်ဖြစ်ရရှိပြီမလို့ခြင်းနဲ့ညာဒီညာကမလို့ကြောင်ဖြစ်လာတဲ့အခါကျတော့ဖြစ်ဖြစ်တည်းဆုံးတော့မှန်ပါပါဆုံးသွားတဲ့အခါကျတော့ဖြစ်ဖြစ်ဆုံးတဲ့နိဗ္ဗာန်နဲ့ညာနဲ့တွေ့သွားတော့မှအဲ့ဒီတွေ့တဲ့အချိန်ကြပါခွန်းကကိလေသာကဝန်းနဲ့မှာကိလေသာဆိုရယ်ရာဂမိဒေါသမိမောဟမိလို့ခင်ဗျားတို့သိပြီးသားပါမိလို့မဟုတ်ဘူးလားအဲ့ဒါကြီးငြိမ်းသွားလို့ရိုးရဆောင်နဲ့လောင်းတယ်အေးသွားတာလို့မှတ်သွားမှာတပည့်ကြကိုယ့်မှာကိုလုံးလို့ဒီခြေနေပေါ်လာတယ်ဆရာသမားရှင်မှာလာလို့ဒီခြေနေပေါ်လာလို့ရှင်ဘာမှတန်မြတ်မရှိနဲ့ဒါရဟန္တာကဟောတယ်တရားတပည့်ကြအဲ့တော့ဖြစ်ပြအောင်ကြိုးစားရရတယ်လို့ဆိုတဲ့၄ကဟာဖြင့်ဘယ်ခါကာလမှာသံမြေမရှိနဲ့ဖြစ်မလားဖြစ်မလားဒါကလည်းယမကပါဖြစ်သွားသောတာပန်ဒီသွားသောတာပန်ဒီသွားတော့ပါရှင်သေဘုရားကပြောချာယမကမဲကု
เจตุงก็ไม่ได้ที่เจตุงก็ไม่มีอนัตติเห็นบ่มาไม่ผิดดอกรู้ลงไม่ผิดเด้อุเฉราฤทธิ์ยินผิดเด้อเนาะยะคุแม่แม่หาเด้อตัตตะวะนะตีตั้วไปฤทธิ์ก็เส้นตั้วไปเนาะฤทธิ์ก็เส้นตั้วไปตัตตะฤทธิ์อุเฉราฤทธิ์ผิดเด้อล่ะผิดดอกแต่การฤทธิ์ก็ไม่ผิดดอกแต่ฤทธิ์ก็เส้นตั้วไป 60ပါးသောတိတိခါရစင်တယ်မှန်ပါဘုရားဒါကြောင့်ရှင်သာရိပုတ္တရာကတခါတည်းမေးနောင်လာနောက်ကားလည်းမှတ်ဖို့သူယူစင်ကြတာကိုလည်းသိဖို့နော်မှန်ပါဘုရားဒီမကားတဲ့မဲရေနှုံးကတော့ရဟန္တာပင်ပြတ်တယ်ပြတ်တယ်နဲ့ဟုတ်ပုဂ္ဂိုလ်ပြောဒီပုဂ္ဂိုလ်ပြောမင်းကလည်းဒီယူကြီးနဲ့မဆုံးမဲနဲ့နေတယ်ယခုခါမှာကွာတဲ့မင်း ဘာသာပုဂ္ဂိုလ်ကအရင်ယူတိုင်းမှာမေးမှာပဲရဟန္တာများသိရင်ဘယ်သွားကြုံလို့မေးလို့ရှိရင်မင်းပဲနဲ့ရှင်တယ်လို့ရှင်သာရိပုတ္တရာနောက်ဆက်ပြီးမေးလားမေးပါဘူးတပည့်တော်ဒီလိုပဲပြောကြမှာလားဗျာတဲ့ဥမာဝေဒနာရှိတဲ့ပုဂ္ဂိုလ်ရုပ်ရှိတဲ့ပုဂ္ဂိုလ်ဖြစ်ခဲ့တော့ဒါရီယာဖြစ်ပြအနိစ္စပဲတပည့်တော်ဒီလိုပြောမှာမှန်ပါဘူးဝေဒနာလေးကလည်းအနိစ္စပဲရုပ်ကော အဲ့ဒီအနိစ္စဖြစ်တဲ့ရုပ်ကျင်တဲ့ယုတ်နိစ္စဒုက္ခပဲလို့ဒီလိုရှင်းပါတယ်အနိစ္စဒုက္ခပါဗျာအဲ့ဒီဒုက္ခကြီးချင်းဒီအဘိဓိရောဂီပုဂ္ဂိုလ်မှာဖြင့်ဒုက္ခတွေမရှိဘူးဒုက္ခဆုံးသွားပြီလို့ရှင်းပါပါပဲရဟန္တာပင်ပြတ်သေးရဲ့ဒုက္ခဆုံးသွားတာပဲရှိတယ်ဒကာရမတို့ဒုက္ခတွေရှိနေတာ ကြက်တယ်လို့ဟုတ်သေးရဲ့ဟုတ်ပါဘူးအဲ့ဒါအရှင်ပြန်အိစ္ဆာဒုတိယဒုက္ခထိုးဒုက္ခဆုံးသွားပါပြီလို့တပည့်တော်ဒီတိုင်းမဖြစ်ဘူးတပည့်တော်မြန်ဒီတိုင်းမမြင်လို့ဒီတိုင်းဖြေပါတယ်ဆိုတော့မှပါပြီပါပြီဟောအရင်ကတော့ရဟန္တာပင်ပြတ်တယ်ဘာကြလဲဘုရားပြတ်တာလားဒုက္ခပဲရောက်သွားတာဒုက္ခပဲရောက်အေးအဲ့ဒီလိုဆိုတော့ဒိဋ္ဌိရှင်နဲ့အဖြေဆိုတာမသေးကြဘူးလေသေးကြပါဘူးဒိ
ဲတခြားသောတရားတော့မရှိပါဘူး။ယန္တာတေတာဒုက္ခဆုံးတာဆက်သက်ပါဗျာလို့သူဖြေတယ်မဟုတ်လား။မှန်ပါဗျာ။အဲဒါဖြင့်ယန္တာသေးတဲ့အခါဘယ်သွားသလုံးလို့မေးရင်ခင်ဗျားတို့ကဘယ်နဲ့ဖြေ။ဒုက္ခဆုံးသွားတယ်လို့ဖြေဦးမယ်။ဒုက္ခဆုံးသွားတော့ခင်ဗျားတို့ကလည်းအနာပေါက်။အနာပြောက်သွားတဲ့အခါကျတော့အနာဒုက္ခဆုံးသွားပြီပြီးသွားပြီလို့မဆိုဘူး။ဒီလိုဒုက္ခဆုံးတာကိုမှတ်ရမယ်။မှန်ပါဗျာ။သဘောကျ။ဒါရင်ဒုက္ခဆုံးသွားတော့ကြောက်ရွံ့တဲ့ဒုက္ခကျမ်းနေရဲ့။ကျမ်းနေပါ။အဲနိဗ္ဗာန်ဆိုတော့ပန္နိလက္ခဏာနိရောဓသစ္စာဆိုပြီးတော့ငြိမ်းချမ်းသာတာကျမ်းနေပါလား။မှန်ပါဗျာ။သဘောကျ။ဒါကြောင့်ငြိမ်းချမ်းသာတာကျမ်းနေလို့ဒါကနိဗ္ဗာန်သူ့ဘုန်းနဲ့မှအေးမြသူချမ်းသာနေတာကမဉ္ဉာဏ်ဆိုတာသဘောကျ။ပါ။ရှင်းပြီနော်ဒါရင်ယန္တသေရင်ရတ္တာလားဒုက္ခသိမ့်သွားတာဒုက္ခသိမ့်သွားတာအဲခင်ဗျားတို့ဒီတိုင်းကလုပ်ပါအဲ့ဒါဒုက္ခသိမ့်ပါလိမ့်မယ်ဆိုတော့ဘာမှပူပြန်မရှိတော့ဘူးသဘောပါကြဒါမေးကြဖြင့်ရှင်သာရိပုတ္တရာကယမကရေမင်းအတွက်တော့ငါသာဓုသာဓုခေါ်ပါပြီကွာတဲ့တို့တော့လည်းမင်းရတ္တာပါမြဒီပိဋကရနေသေးတော့အယန္တဖြစ်အောင်ပဲကြည်တင်အောင်ပဲဆိုပြီးယန္တဖြစ်တဲ့တရားဟောတယ်။မှန်ပါပါ။ဘုရားဓမ္မတို့ဘာဟောမယ်ဆိုရင်ယန္တဖြစ်တဲ့တရားဟော။ဒီကောလာကကြီးသွားပြီ။အပေလေးပါးကပြိတ်သွားပြီ။မိတ်သေးဘူးလား။ပြိတ်သွား။အဲသရူဝပါရိစ္ဆာကိုပေါင်းမှုတော့ဆရတဲ့အပေလေးပါးမှလွတ်သွားတယ်။သစ္စာပိဌာနံဤအပပတ္တဆုံးနဲ့၆ဌာနတွေတော့ဖြစ်သေးရဲ့လား။ဖြစ်ပါပါ။ဘုရားဘုရားဘုရားပြည့်စံဃာဘော၌ရဲ့အဲအသက်အသေးခန္ဓာမှာမယုံကြည်ရှိသေးရလားငါးပါးသီလလည်းထို့တူပဲဒကာဓမ္မတို့အသက်သာသေးခန္ဓာငါးပါးသီလဖြစ်သေးရဲ့အဲ့ဒါသတ္တဝါဒီဒီငါရေကုန်ပြည့်တုံကငါးပါးသီလအသက်သေးခန္ဓာငါးပါးသီလကိုမဖြစ်တော့ဘူးဉာဏ်ကယံသေးရလားဓာတ်ုပ်ပေါ်ဝဲပြီးဖြစ်ဆိုညာတယ်လည်းဖြစ်သေးရလားဖြစ်ပါဘူးအဲမိစ္ဆာတိတိပဲလည်းပရိယလာဟောယုံကြည်ရှိသေးရဲ့သဘောကျအဲဒါပြေဒကာရမတို့သောတာပန်စီပြီးမှပယ်လေးပါးသိချရတယ်ဆိုတာလဲသိချရကြ။သိချ။ကောင်းပြီဒါပတ်ထားလိုက်ကြပေါ့။ဒါဖြင့်မင်းသောတာပန်ဒီကွာတဲ့။မင်းငုံငါရွှေဆောင်ပြာရှစ်တေကကျန်နေသေးတယ်ဆိုရ
ညာနာဖြစ်အောင်ပဲသူဟောတော့မယ်ဆိုတော့ဇာတိကဓမ္မလေးနဲ့မှတ်ကြပါမှန်ပါညာနာဖြစ်အောင်ဟောလိုက်ညာနာဖြစ်တဲ့ရှင်ကြီးကိုသူပြောလိုက်တဲ့ကွာတဲ့လောကီကမှပဲငါပြောပါဦးမယ်ရှင်သာရိပုတ္တရာနော်လူတယောက်ဟာတဲ့ဒီပေါ့ဆိုရတနာနဲ့ပြည့်တယ်အဆောင်ကြက်တယ်လေအမနာမရတဲ့ပြည့်စုံရှင်မို့ဘယ်ကလူ၅ယောက်ကဝင်လာတယ်တဲ့ဒီပုဂ္ဂိုလ်ပတ်ချင်တော့ပေါ့ဗျာလူ၅ယောက်ကဝင်လာတော့သူ့မှာလည်းစောင့်နေကြတယ်နဲ့စီးပွားရှင်လည်းဖြစ်ဒီတိုင်းသောက်ဖို့ရရေးရတော့လူကူပါလူကူပါဘယ်တကားမင်းမင်းနဲ့စောင့်ကြမင်းမင်းနဲ့ဆိုတော့လူ၅ယောက်ကပတ်တော့ပတ်ချင်တာပဲတဲ့ပတ်ချင်ပတ်ချင်များတော့လေဒီတိုင်းဝင်လို့တော့ပြန်ဝင်ခွင့်ကိုရမှာမဟုတ်ဘူးအဲ့ဒီချိန်မှာလူ၅ယောက်ကဘယ်လိုပြောတော့လို့ဆိုရင်ဒါဥပမာပဲလို့မှတ်တာ။မှန်ပါဗျာ။တရားရှင်သာရိပုတ္တရာထုတ်တဲ့ဥပမာ။မှန်ပါဗျာ။ဒါနဲ့လူ၅ယောက်ကသွားပြီးဒီကလာဒီဇနရှင်ကြီးသွားပြီးဒီကလာခါးစားကြ။ကျွန်တော်တို့ပိုက်ဆံနဲ့မရှိပါဘူး။ဒီထုတ်ပြီးမှကျတော့အိပ်ပါမယ်။ဒီဥ်ကျိုးလဲသိုးပါမယ်။သာဘုသာဘုံနေဝဓမ္မလဲကျတော့အလိုရှိသလိုပဲပြပြန်ပေးပါမယ်။ဆိုပြီးဒီကလာလူ၅ယောက်ကအကျုံးမှာလာကြ။မှန်ပါဘုပ္ပကလည်းယုံနာဖို့မသိသေးပဲမသိသေးတော့မယုံဘူးယုံနာသူတို့ကအယုံတွင်ပြီးကာလဓမ္မတို့ဒါကြတဲ့ငါရောက်ကညဉ့်ညာပဲအမှန်တန်ဖင်ပေါ့အမှန်တန်ပြောဆိုကောင်းဝိယဝိသသုမကြည်ဉာဏ်မရှိအဲ့ဒီကဲကြည်ပြောင်းမှုပြုနေတော့ဒီဉာဏ်ရှင်ဖြစ်တဲ့ပုဂ္ဂိုလ်ကအမှန်တန်သူတို့ကိုလေးစားကြီးညိုပြီးဒီကလာသနာကရုဏာနဲ့ချစ်ခင်တဲ့စိတ်တွေဝင်စားလာမယ်ဆိုတာလည်းအမှန်မဟုတ်လားမှန်ပါဘူးအဲ့ဒီကျမှဒီနေ့ကျင်ဓမ္မရင်ဒူးဒူးစားလို့ရေဒူးဒူးချိုးလို့လာတဲ့အချိန်ကျမှသူတို့အခွန်ကောင်းရအခွန်ကောင်းရအဲ့ဒီအချိန်မှာသူခင်မမင်မန်းပြီးတော့မှသူတို့ကပတ်တာဆိုတော့ဒီလူလိမ္မာဆိုမလားလူမိုက်ဆိုမလားလူမိုက်ပါပဲပညာရှိဆိုမလားပညာမရှိဘူးဆိုမလားပညာမရှိတော့သက်ခံရှာသူတို့ချော့မော်တာဝဟုတ်မှသွားတာနောက်ပဲကြတော့သူပါလို့လည်းသိနေနေနေရကြတော့သူငါရောက်တော့တခါတော့တတ်ပလိုက်ပါလေဒါကပညာမရှိတဲ့ပုဂ္ဂိုလ်အသက်ခံရတာနော်သဘောကျကြပါပညာရှိဖြစ်ခဲ့လို့ရှင်ဒီပုဂ္ဂိုလ်ငါရောက်ဖို့ကအင်းသူတို့ဆွေးလည်းမတော်ဘူးမျိုးလည်းမတော်ဘူးသူတို့ပဲလို့ပြောပြောသူတို့ကိုပြည်ကြီးပြပြချစ်ခင်ကြကျင်နာကြအဲအတူသားကြအတူသမင်းသားကြအတူအိတ်ကြဝတ်တရားမရှိဘူးမင်းနဲ့ခက်ခင်းမနိုင်နေမှရှင်သက်ခံပါပညာရှိတဲ့ပုဂ္ဂိုလ်ကအသက်မခံပညာမရှိတဲ့ပုဂ္ဂိုလ်သဘောကျဟဲ့ဒါဖြင့်ဒါကဥပမာပညာမရှိတဲ့ပုဂ္ဂိုလ်မှာလူ၅ယောက်ကပြုစုပြီးဒီကလာအယုံသွင်းပြီးအသက်ခံရရှာမှန်ပါပါဉာဏ်ရှိတဲ့ပုဂ္ဂိုလ်မှာတော့အာဒီပုဂ္ဂိုလ်တွေသိနေပြီပဲဘာမှသူတို့ကြီးရစရာကြောက်မြော်စရာမရှိဘူးသူတို့ပြောတာဟုတ်ပြီလေငါယုံကြည်တခုမှမရှိဘူးဒီလိုဒါမှဆိုရင်သူတို့ဒီကားလို့ကျင်ဘုကပ်ပြီးဒီကပြည့်စုံခြင်းလည်းဖြစ်တယ်အဆောင်ကျက်တွေလည်းရှိနေတာသူသတ်ခွင့်ရပါမရပါဒါဖြင့်ဉာဏ်မရှိတဲ့ပုဂ္ဂိုလ်မှာသတ်ခွင့်ရအသက်ခံပညာရှိတဲ့ပုဂ္ဂိုလ်မှာသတ်ဖွင့်မရဘူး။သဘောကျ။ဟုတ်ပါဘူး။အဲဒါရှင်သာရိပုတ္တရာဥပမာဟောလိုက်။အဲ့ဒီတိုင်းမှာပဲကွာတဲ့။ဥပမာမယ်။ဘုမြင့်ဆိုတဲ့ပုဂ္ဂိုလ်ထမှာတဲ့။ခန္ဓာ၅ပါးဆိုတဲ့တရားရ။ဓမ္မတဏ္ဏရောက်မလာဘူးလေ။ရောက်ပါရောက်။ခန္ဓာ၅ပါးရောက်။ဘုမြင့်ဆိုတဲ့ပုဂ္ဂိုလ်သဏ္ဍာန်မှာခန္ဓာ၅ပါးရောက်။ဟုတ်ပါဘူး။မှာအလုံးပုံနာမနဲ့ကိုပေါ့ဗျာခန္ဓာငါးပါးရောက်ရောက်မလာဘူးလားရောက်ပါဘူးအဲရောက်လာတဲ့ခါကျလို့ရှင်းရှင်းဒီဥပက္ခန္ဓာလဲငါဟာပဲငါမဖြစ်ဘူးသူဖြစ်မလို့ဝေဒနာခန္ဓာလဲငါကိုငါဟာပဲငါမဖြစ်ဘူးသူမလဲကိုယ်ခန္ဓာကိုမဆောင်ချောက်ဘူးသူဆောင်ချောက်မလဲဝိညာဉ်ခန္ဓာကိုလဲကိုယ်ခန္ဓာပဲဟုတ်လားသင်္ခါရခန္ဓာရောကိုယ်ခန္ဓာအဲဝိညာဏကံရဲ့စိတ်ကိုကိုမြင့်ဆိုတဲ့လူပြောပါခန္ဓာငါးပါးပြုလို့ကျင်းသားလိုက်တာမှန်ပါသဘောကျလားဘာလို့ဆောက်ပါလဲအကျိုးကိုကျင်းသားလိုက်တာတော့ဘုရားဓမ္မတွေဒီလိုရေးချုပ်ပြီး
နေကုန်းနဲ့ဆိုတဲ့ပုဂ္ဂိုလ်ကဒီပက္ခနာကရေချွေးနေတဲ့ရေချွေးကိုဝိညာဉ်ကနာကဝတ္တကျက်သာဆိုင်နေသို့ဝေပေးအဲအတော်ကိုပဲခင်ဗျားတို့အလိုလိုက်နေတဲ့ဘောမြောက်သေးဘူးလားဟုတ်ပါဘူးဒီလိုကတော့ဘုဘွားကလာပြီးဒီကုန်းနဲ့ဆိုတဲ့ပုဂ္ဂိုလ်ကတန်းခါစားလာတာပဲလို့ဘုဘွားကဒီလာကြတယ်ခန္ဓာငါးပါးပေါ့ဗျာဘုဘွားအကြောင်းပြည့်ဆက်ပြီးပေါ်လာတဲ့ခန္ဓာငါးပါးသဘောကျဟုတ်ပါဘူးဟောရခင်ဗျားတို့ကငါကုန်ငါရတယ်လို့အကုန်မဲခင်ဗျားတို့ကသိမ့်ပဲ့လိုက်ပါတယ်မှန်ပါဘူးသိမ့်ပဲ့လိုက်တဲ့အခါကျတော့ဟောငါချစ်ပြီငါခင်ပြီငါတို့ခင်ပြီချီးချေလုံမရှိတော့တယ်ဆိုပြီးကိုမြင့်ဆိုတဲ့ပုဂ္ဂိုလ်သူပြက်ဒီဘက်ကနေတက်လေးပါးကလည်းပသူရက်ကချက်သွားလိုက်ဝိညာဉ်ကံလာတဲ့ဒုက္ခဝေဒနာနေပြီဒီကိုမြင့်ဆိုတဲ့ပုဂ္ဂိုလ်မတတ်ဘူးလားတတ်ပါဘူးကိုမြင့်ပါနေသေးတယ်ဒုက္ခရောက်သေးတယ်ပြောတာဝေဒနာရသေးတယ်ပြောတာကိုယ်မြင်ပါလို့သိသွားကြတော့လို့ဆိုရင်သိဉာဏ်ကံတတ်လို့ပြမပြီးတောင်းပြီလို့ဆိုတော့ပညာနဲ့ပတ်ပညာနဲ့ပတ်ချင်ပါဘူး။သူကမသွားကောင်းတဲ့နေရာသွားလို့လေစေနာကြောင့်သူပြည့်ရရှာတယ်ဆိုတော့စေနာတိုင်ပါဘူး။သူစိတ်နဲ့သူပြည့်ရှာတာဆိုတော့ဝိညာဉ်နဲ့ခန္ဓာကပတ်လိုက်ပါဘူး။အဲခန္ဓာငါးပါးကသူပြည့်ရရှာလို့မှတ်လိုက်ပါဘူး။ဒါကဓမ္မလို့ခန္ဓာငါးပါးကသူပြည့်ရရှာတာခန္ဓာငါးပါးပါပါလေသူပြည့်ရရှာတာဟေးဒါကဓမ္မလို့ကတာကိုယ်ခန္ဓာ၅ပါးရှိတယ်။ဩော်ကိုယ်မပြုရင်ဘယ်သူမှပြုပေးမယ်လို့မရှိတော့ကိုယ့်ကိုယ်ကိုယ်ရယူရရတယ်။ဒါတော့ခန္ဓာ၅ပါးကပတ်မယ်လို့ခင်ဗျားတို့ကယူရနေတယ်။ဒါသတိနဲ့ခင်ဗျားတို့ကမထားဘူး။မှန်ပါဘူး။သဘောကျ။ခန္ဓာ၅ပါးဒီကားလို့ရှင်ဘယ်ပုဒ်ဘယ်မသားဘယ်သွားကြည့်ပါ။ဘာဖြစ်လို့ရောင်းတော့တယ်ဆိုယူပက္ခဏာဆိုင်။မှန်ပါဘူး။မစားမှန်းတယ်ဆိုဝေဒနာခန္ဓာ။ဝေဒနာဆိုင်သမာဓိရဒုက္ခဝေဒနာတတ်ချင်မှန်ပါပါ။အာမှတ်မှားပြီးဒီကလာကြောက်ကြပြီးသိကြတယ်မသွားကောင်းနဲ့ပညာတတ်ချင်မှန်ပါ။သက္ကတိစေနာကောတတ်ချောက်တတ်ချောက်။သက္ကတိကိုယ်စိတ်နဲ့ကိုယ်ကိုတတ်ချောက်။မစိတ်ကြတော့တတ်သွားလိုက်တဲ့အခါကကိုယ်သူ့စိတ်သူမနိုင်နဲ့ရေရဲဆင်းလိုက်ပြီးလိုက်ဆိုစိတ်ကတတ်ချောက်မှန်ပါပါ။ဒါပြန်ကိုမြင့်ဆိုတဲ့ပုဂ္ဂိုလ်ဟုတ်လား။အားလုံးမကိုယ်နာမည်နဲ့ကိုယ်ပုဂ္ဂိုလ်ဒီကိုခန္ဓာ၅ပါးကအများတို့နောက်ဘဝကဒီဘဝလာပြီးကြလားခင်ဗျားတို့ဒီမှာပတ်ချင်လို့ခါးစားလာတာလို့မှတ်ပါအကောင်းပြောက်မှမရှိဘူးလို့ဆိုနေတာပါ။အနငါဘာဘာလို့ပြောလာကြတာမလဲ။အဲ့ဒါခင်ဗျားတို့ကယူရနေရမလို့ပါဘူး။ဒါတွေဒီစိတ်တွေပဲစိတ်တွေပဲရှုပေးရမယ်။ဒါတွေအငါကငါငေါ့စားမဟုတ်ဘူးလို့ရှုရှုပေးပါ။သဘောပါကျင်ကြရီဘုရားဟောတာပါတဲ့ဘုန်းကြီးကဟောတယ်လို့မြည်ပါနဲ့ဘုန်းကြီးကဘာသာပြန်လို့မှတ်ပါ။ဟုတ်ပါဘူး။ဟောမူကြခြင်းဒီကဏ္ဍငါးပါးခင်များတို့ရှင်လေးကြီးသူတို့ကသတ်ဖို့ရလက်နဲ့ကအင်းငါတို့ကိုဘုန်းကြီးကအတွဲမွန်နေရုပ်ဘုရား။ဝန်တော်လို့ပြီစီအိတ်ရှင်ကခင်ပြီးဆုံးပါပြန်သူတို့ကလည်းသတ်ပါဘူး။အဲစိတ်ဉာဏ်ရရတဲ့တွေ့ငါတို့ကြံစီသမ်းရောက်ပြီဆိုခန္ဓာ၅ပါးသတ်ချင်တဘာဝသတ်ချင်မသတ်ဘူးသတ်ပါဘူး။အဲဒါကျင့်ကြရမှာဒီဘာထဲမှာနေရတဲ့ညမျိုးထဲမှာခင်ဗျာနေရတဲ့ညတွေဓမ္မကြီးကဘယ်မှာမသာတဲ့ဆိုလို့ရှိရင်ဟောဖြစ်လို့ဒီလိုနဲ့နေရှိခန္ဓာ၅ပါးသတ်ချင်ခန္ဓာ၅ပါးတဘာဝကသတ်ချင်မမဘာကြ။ကြာ။ဒီခါလေးယုံကြည်ရအောင်ဟောပြီးပြည့်တယ်ဆိုရင်ဥပ္ပခန္ဓာကပတ်ချာတယ်။မမ။ဥပ္ပခန္ဓာကကိုမြင့်ဆိုတဲ့ပုဂ္ဂိုလ်သတ်ချာတယ်။မမ။ဝေဒနာခန္ဓာကတော့တစ်ခါကြည့်လို့သတ်ချာ။အင်းဉာဏ်ခန္ဓာကသတ်ချာ။အဲခင်ဗျားတို့ကဆိုတာအင်းကိုမြင့်ဆိုတဲ့ပုဂ္ဂိုလ်ဒုတိယကသာ။ဩပုခန္ဓာကိုမြင့်ဘုရုသင်မလဲဆိုတာခင်ဗျားတို့အကျော်ဝင်လေလေသတ်ဖို့သူတို့ကကြိတ်ကြတယ်။ဘုရားတို့ကခင်ဗျားတို့ပါပါလို့သတ်ဖို့ရာကွက်ကြနေလေဆိုတာကိုသဘောကျ။အဲ့ဒါကြောင့်ခင်ဗျားတို့အနငါးပါးဒီကားလို့ဆိုရင်ဒဇိန်လို့ထားရမှာကြ။ခင်ဗျားတို့ကအကျိုးမျိုးအတွင်းသားလို့ထားတဲ့တွေ့ဘဝတိုင်းဒီငါးပါးသတ်လို့ပြရတာ။သဘောကျ။ဘဝတိုင်းပါပါလို့ငါးပါးသတ်လို့ပြရပါဘူး။ဒါများရှိကောင်းနေတဲ့ပုဂ္ဂိုလ်ချင်းဒီကမာမြာရှိသေးတယ်မရှိပါဘူးဒါကြောင့်ပါလေဒီလူပါလေကံဒီကနာချုပ်ပြီးရုပ်သိမ်းနေစီတာရောက်ပါလို့ဤဆိုတော့သာမလုပ်တတ်ဘူးမလုပ်တတ်ပါဘူးဒီကနာရဲ့ပတ်ဖို့ခေါ်ယူတယ်မှန်ပါပါသဘောကျဘဝတိုင်းဘယ်သူပတ်လို့သေးရ
ရှင်းမလားရှင်းပါဘူး။ဟောဤသူများကလည်းကိုယ်လိုနည်းနည်းပြေလို့ပြေကြရတယ်ဆိုတဲ့ဥစ္စာလေတရားဓမ္မတို့သူ့ထဲမှာပြေစရာပါလို့ပြေတယ်။ဟောတမန်နဲ့ပြေလိုက်ဟုတ်လားကျွန်တော်ကပြောလိုက်တယ်သူ့မှာဝေဒနာမပေါ်ဘူးသင်္ခါရကသတ်တယ်ဝေဒနာကသတ်တယ်ဝေဒနာကသတ်တယ်ဝိညာဉ်ခန္ဓာကသတ်တာပါဟုတ်ပါဘူးဘောကြသူငမရတဲ့ဒီဝင်မသိတဲ့ပုဂ္ဂိုလ်ကတော့သင်္ခါရပန့်ပြီးသိချင်တယ်သင်္ခါရမှန်တဲ့တိုင်းမှဒကာဓမ္မတို့ဝေဒနာခန္ဓာမပေါ်ရင်ဝေဒနာဘယ်လိုမှမသိဘူးဟုတ်ပါဘူးဘောကြသင်္ခါရမှန်တဲ့တိုင်းမှမဝေဒနာမပေါ်လို့ရှိရင်မသိဘူးဘောကြว่าเมจีละเนี่ยตนะต้องมันน่ะมันเลยเค้าก็มนาวีล่ะโอ้ทุกข์กานามีอ่ะบ่มาอาการนี้อุทุกข์ดีกว่าที่นี่เลยสรอกวินนะไม่พอล่ะไม่พอล่ะแล้วสิริอ่ะครับแล้วตนะจําดีล่ะวินนะจําดีวินนะครับท่านน่ะว่าได้อ่ะตบาบาเนี่ยกัดปัดตนะสรอกอ่อนเนี่ยมั้ยဖြစ်ပါတယ်ตบาจ้ะครับก้าวมีวิชาในญาณธรรมรู้ကန္နာဘာတခါဒီဘက်ကန္နာကြီးကျွန်တော်ပြောကြတာသွေးရည်ကန္နာနဲ့ယူပြီးဒီကရမသွားလားသွားပါအင်းဒါသွေးရည်ကန္နာသွေးရည်ပြီးဒီကရသွေးသွားတယ်ဆိုသွေးရည်ပန္နီကဒီဘက်ကန္နာကတခါလည်းသွေးဆုပ်ပြီးသွားလိုက်ပြုံးလုံးပြီးသွားလိုက်တော့ရှိတယ်ရှိပါအင်းဒီဘက်ကန္နာကတတ်တာဓမ္မတွေသနကတတ်တာမဟုတ်ဘူးမှန်ပါဘုရားကြောက်ကောင်းနေရင်ကန္နာကဘာရှိတဲ့ပုဂ္ဂိုလ်မှဓမ္မတွေပြရတာပါတဲ့ပြမလားပြပါဒါပြန်ခန္ဓာငါးပါးဘာပြောရည်လို့ဆိုရသူသားရပြောရည်ဆိုတာအစ်မပဲဆိုတာဘုရားညာနဲ့ဟောလို့အခုဘုန်းကြီးကလည်းပေါ်လောင်ပြောလို့တော့ဩသူတော်သတ်လို့လို့ဆိုတာသူတော်ကတော့ပယောကလာတော့ပါတော့သိတယ်ကူးဝေနနဲ့ကူးပြရတော့ပါလားမှန်ပါပါမယုံရင်စင်လာကြီးအောက်ရှင်များကြမူဘူးကြိုက်တယ်ဆိုပြီးမူဘူးမှမသိရင်ဒီမှာတွားရတာရမပြတ်ဘူးမူဘူးကြိုက်တယ်နဲ့မူဘူးကိုမြင်ကြိုက်တယ်မူဘူးပြည့်ရယ်ဆိုရင်လည်းဟိုမှာတွားလဲတာပဲမှန်ပါဘာခါလဲဒေါမနကဝိညာဉ်သတ်ပါရဲ့မလားဒါပြန်တရားဓမ္မတော့မသိဘူးလားမသိပါဆိုလို့ချင်းဘာမှမဖြစ်ဘူးနော်မှန်ပါပြီးလိုက်တော့ဝိညာဉ်ပေါ်လာတယ်အဲမင်းဟာကျောင်းနေပါလေကြီးပါလားပြောကြမင်းသမီးရပြည်နေတဲ့တိုက်ပြင်းနေတယ်ဟုတ်လားအဲ့ဒီလိုလို့ခေါ်မှုပြောခေါ်ပြင်းသူ့ဝေဒနာကသူ့စိတ်ကသူ့သတ်သွားမှာသူ့မှန်ပါပါတပည့်ကျဒီကနေ့ဆရာသမားတို့ကအားရှိအောင်မပြောရဘူးပြောပါဦးဒါမှသူ့ဝေဒနာသူ့ပါပြင်းနေသတ်အဲ့ဒါကြောင့်ကာကွယ်နေကြသင်ရုပ်တော်ဒါကဓမ္မကိုသူများကတော့သတ်တာမဟုတ်ဒီပြန်မှလည်းခန္ဓာ၅ပါးကသတ်ရေးကြည့်ပြဘုရားသတ်ပါလို့သာသာပါပါဒါကလူ့ဘဝရပါလို့နတ်ဘဝရပါလို့ဒီမှာဘဝရပါလို့ဆိုတော့ခန္ဓာ၅ပါးသတ်ယူဟုတ်လားသူကျွေးဝင်ရပါလို့ဒီလိုပဲမရဘူးလားဟုတ်ကဲ့ဘယ်ဘဝမှာမကောင်းဘူးဒီ၅ပါးပိုင်သူကရကြားပဲရမယ်ကြွရမကြရဘူးဘုရားဟောတာရင်ကလေးပုဒ်ရာဟောတာယုံကြည်ပါဘယ်ကောင်နဲ့ကြည့်လိုက်တဲ့အခါကျမှခန္ဓာစုတောင်းယူတဲ့ပုဂ္ဂိုလ်ဝတ်တည်တောင်းလာတဲ့ပုဂ္ဂိုလ်များမှားခြင်းကမှားလေခြင်းအသေးကံဘွယ်ကိုပြန်မရပါလို့ဆိုတဲ့အိဒိရောက်မလားမရပါဘူးဘလောက်ဆိုးသွားသွားဆိုးသွားဒီလိုပဲပြောကြလာတော့အမှန်တန်ဆရာကောင်းသမားကောင်းတွေကျိုးမှာဩဟောတို့သူများကလည်းပြောတယ်ဆိုတာကံမကောင်းကြောင်းမသိတော့အောင်းမယ်ဟုတ်ဘူးသူများသတ်တာမဟုတ်ခန္ဓာ၅ပါးတဘာပါးကပါမှန်ပါရေးပြီကြရေးပြီဘုရားကပါလေဘာပါးပါအဲ့ဒါခင်ဗျားတို့သွေးရက်ကတင်ထားတော့သူများကြောင်းသူများကြောင်းရှေးဆရာကြောင်းဟုတ်လားဆရာဝန်ကြောင်းအားကလူမိုက်တွေကြောင်းပြေးဆရာဘုက္ခုစုကြောင်းကဒီတဘာပါးကပါလေမှန်ပါသူတို့ကဘယ်နည်းနဲ့မှဘုရားလူကတော့သင်ဒါရမလို့တည့်ရိုက်ပတ်နိုင်မှာမှန်ပါဗျာအဲဒီဘုရားဝန်ဝင်ပြီးတည့်ရိုက်ဝင်ပတ်ရှင်မက်ကနေဘယ်သူမှမသတ်ဘူးသဘောကျသဘောပါကျအားဖြင့်ဒါရမတို့ဒီဘောဝင်တဲ့ပုဂ္ဂိုလ်ပေါင်းအောင်ကံမကောင်းကြောင့်မင်းနဲ့ဒီဒါလားခန္ဓာ၅ပါးကလည်းဒီဒါလားအဲဒါကြောင့်ခန္ဓာ၅ပါးရှင်တောင်းရတဲ့ဒုက္ခကိုနှိဒုက္ခကိုပြေးနေတဲ့လူတို့ကကြီးပဲလို့မှတ်ထားလိုက်ပါရှင်ဒုက္ခသေးတယ်ခင်ဗျာ
သနာငါးပါးသတ်လို့ခင်ဗျာသနာငါးပါးသိကြရခင်ဗျာသနာငါးပါးဒါဓမ္မတွေဘယ်သူမရှိရင်ဒီရရှိရဲ့ရှိပါဘူးဒါကြောင့်သနာငါးပါးဒီဒုက္ခသစ္စာညာတာမဖက်သူ့ခင်တဲ့ပုဂ္ဂိုလ်အမြင်ဖြစ်ခဲ့သနာငါးပါးဒီပါပါလေညာတာမဖက်သူ့ခင်တဲ့ပုဂ္ဂိုလ်အမြင်ဖြစ်ခဲ့သနာငါးပါးဒီပါရယ်သူ့ခင်တဲ့ပုဂ္ဂိုလ်မှမြင်ခဲ့သူကလည်းပုဂ္ဂိုလ်ကြောက်ပိုက်တာ။ဘာကြောက်။သူကြက်ကြက်ခင်နေလေ။ဘုရားဓမ္မတွေမှာပြန်မှန်းမထုံးနေဘူး။သူကြက်ကြက်ခင်လို့ချင်းရှင်းနေနေရှာမယ်၊ဆင်းနေနေရှာမယ်၊အိမ်ကောင်းကောင်းဆောက်ရမယ်၊ကားကောင်းကောင်းဝယ်ရမယ်။သူခင်နေလေ။ဒီကမှာလောက်ကန်မှအားနေတယ်။ဘာကြောက်။အဲ့ဒါသူကလည်းပြောပိုက်တယ်။သူခင်နေဝတ်တယ်လည်းသူလည်းသိတယ်။ဝတ်ပြုကြည့်ကြတာဘာဖြစ်ရနာလိုက်တဲ့ဒီရှင်မဒဂရမတို့ဒါရှင်သာရိပုတ္တရာဟောတာဒီနေ့ဝါကျသူရေချိုးပြရတယ်သူ့ကိုခလုံးပြီးသူ့ကြီးပါခြင်းနဲ့မေတ္တာပို့ရတာနဲ့အဲသူ့ကိုကားဝယ်ပြရတယ်သူ့ကိုတိုက်ပြရတယ်သူ့ကိုရှင်မြောက်တံပါရမီရှာပြရတယ်သူ့သမင်းခေါ့ပြရတယ်ခြင်းတဲ့ပုဂ္ဂိုလ်ကဒီကိစ္စနဲ့ဒီကရာငါခင်မန်းသိနေတယ်ပြတ်တော့မသတ်ဘူးလားကျပေါ်ကြဟုတ်ပါဘူးအနာပြင်ဆော့ဝတာပြစ္ဆေကောဒီလေးတန်းဥပဒေနဲ့ခန္ဓာမေတ္တံဒီဝိသနာနဲ့ဘုရားကဒေချာဟောပါတယ်အနာငါးပါးဒီကရာကြပါကွာမင်းတို့သူ့ကြောင့်နဲ့မြည်ရပါနဲ့အနာလည်းမကပ်ပါနဲ့ဒီစိမ့်ဒီစိမ့်ကြည့်ပြီးထားကြပါသဘောကျဒီစိမ့်ကြည့်ခိုင်းရင်ကျောင်းမှန်နေရဲ့ဒါကြောင့်ကံငါးပါးကိုသမားတို့ငါ့ကိုငါငါ့ဥစ္စာမဟုတ်ဘူးလို့ရှိပေမတတ်နိုင်တော့မင်းတို့ငါ့ကိုလည်းမဟုတ်ဘူးငါ့အားလည်းမဟုတ်ဘူးငါ့ဥစ္စာလည်းမဟုတ်ဘူးဆိုတော့ရှိပေပြင်မဲ့ကထားပါသူတို့မှန်ပါဉာဏ်ကအတွင်းကမှန်ပါဒီကကုသိုလ်ရဲ့မိုက်ကကုသိုလ်ရဲ့မိုက်ကတော့ဒါတွေရှင်မဘောကကုခံငါးပါးကိုမှန်ပါအဲဒီကဒီအားတွေနားရတယ်အရိယာပုဂ္ဂိုလ်တွေဒီအရိယာသူတော်ကောင်းတွေဒီကတော့မင်းတို့ကိစ္စတွေကိစ္စတွေမရှိဘူးလားရှိပါဘူးငါကငါငေါ့ဆောင်မင်းတို့ကမင်းတို့ပြမင်းတို့ကမင်းတို့ပြည့်ပြည့်စုံကြတာနေတာမင်းတို့တားလို့ရှင်းလို့ရတာမဟုတ်ဘူးကိစ္စတွေကိစ္စတွေရှိလိုက်လို့ရှင်းရှင်းသူတို့အသက်ခံရသေးရဲ့မင်းတို့မရှိရင်ကောင်းရဲ့ကွာဆိုတော့သူချုပ်ပြီးတော့ချုပ်တော့တတ်မဲ့ဒုက္ခသမားတွေဒုက္ခသစ္စာသမားတွေအကုန်ပြောက်ပြီးတဲ့ကလားတဲ့သမ်းသာတဲ့နေရတာပေါ်လာတယ်ဆိုတော့သူတို့ပြေတာသမ်းမဲ့လူပါပြည့်သွားတယ်ပြောတော့ပြဘလို့ဟုတ်တယ်ဆိုတော့ပေါ်လာကြအဲ့ဒါမျိုးကြတော့ဒီလိုရှင်းရှင်းနဲ့ပြောနိုင်ဖို့ဒီလိုလေးကြည့်ကြနေတာပြောနိုင်မှသာတယ်ဩသတ်လို့ညာသူတို့ကပါလားဆိုတော့ပေါ်လာတယ်ဘယ်လိုလဲကျင်ကြများတို့သိချာမသိတော့ဘုရားမသိတော့ဘောကံကောင်းကြောမှုပြန်လို့သိရလေခြင်းသူတော်ဘယောကံနဲ့သိရလေခြင်းဒီလိုပြောကြပြီအခုလောကမမလို့ပြောတော့ဘုရားဘယောကံနဲ့သိရလေခြင်းကံကောင်းကြောမှုပြန်လို့သိရလေခြင်းမလားကြောင်းလားမလို့ကံကောင်းမကောင်းဒကာဓမ္မတို့ဒီခန္ဓာငါးပါးကမဖောက်ပါမဖောက်ပြန်မယ်နေလို့ရှိလို့ရှိရင်ရှင်ဒီပဲကိုမြင့်ဆိုတဲ့ပုဂ္ဂိုလ်သိနေမှာသူတို့ကဟောက်ပြန်ပြည့်စည်ပြီးဒီကလာနေတဲ့ဟောက်ပြန်ပြည့်စည်ပြီးဒီကလာနေတဲ့အတွက်သိရချင်တယ်မဆိုးရဘူးဆိုးရပါဒါပဲခန္ဓာအဝဆိုင်တဲ့ပုဂ္ဂိုလ်များအင်းအင်းငယ်လွယ်ရလားကြီးကျယ်လွယ်ရလားကြီးကျယ်လွယ်ရသဘောပါရအဲ့ဒါကခန္ဓာငါးပါးကိုခင်ဗျားတို့ဝိပဿနာရှုပါဆိုတဲ့စိတ်မှန်သိအောင်ရှုခိုင်းတယ်စိတ်မှန်ပြီးတော့သင်ရတယ်မဆင်းနေရတယ်လေသမှုရိယသစ္စာကမသိဘူးလားသိတယ်ဗျာအဲဒါတော့ခန္ဓာငါးပါးဒုက္ခရအောင်လုံးမတရားကြီးပေါ်သေးတယ်ဟုတ်ပါဘူးအဲဒီလိုမပေါ်လို့ရှိရင်ဒီယောဂီဟာဩချမ်းသာဘောအသေးလွတ်ဘောဆိုတာသူဟာသူမသိဘူးသိပါဘူးအဲဒါကြောင့်လုံးနေရတယ်ဒကာမဒကာမနရေးကြည့်တဲ့တည်းမကြည့်ဘူးလားသိပါဘူးအဘောပါလားပါပါဘူးဒါရင်းတာချင်းရှင်သာရိပုတ္တရာဒီလိုဟောလိုက်တယ်လူမိုက်ဆိုလို့ရှိရင်ခန္ဓာငါးပါးရှင်သည်သူတို့ကသတ်မှတ်လို့လာတာသွားရှင်ပြီငါးပါးမဟုတ်ဘူးလားမှန်ပါဘူးသတ်မှတ်လို့လာတဲ့ယံမူတွေကငါးမကခဲနဲ့ယံမူတွေကငါးမကခဲနဲ့မင်းတို့ကိုမခင်ဘူးမကျင်ဘူးဆိုပြီးဒီကညာနဲ့လာရှိတယ်ဓမ္မကမင်းတို့သတ်မှတ်တရားတွေပဲအနိစ္စတရားတွေဒုက္ခတရားတွေအနတ္တတရားတွေ
သင်္ကတတရားတွေသတ်မဲ့တရားတွေယူတာအများတို့ကဖြစ်ဖြစ်သာရှုနေတယ်။ဖြစ်ဖြစ်ရှုနေတယ်ဆိုတော့အနာကတ်နိုင်ရဲ့ကတ်ပါဘူး။ခြင်းမကတ်ပါဘူး။ဘုသူဇေမိုက်ကတော့ခြင်းဘူးပြ။မှန်ပါဘူး။ခန္ဓာငါးပါးကိုခြင်းဆိုင်။ဒါကဆိုတော့ပြီးဆိုင်တာ။အရိယာကတော့ခြင်းအရိယာရိယာနာတဲ့ပုဂ္ဂိုလ်တော့မင်းတို့ခြင်းတွေကတော့မရှိဘူး။အိဋ္ဌတရားဒုက္ခတရားအနာကတ်တရားသင်္ကတတရားသူသက်ရောက်ကြတယ်ကွာ။ဒီလိုရှိလိုက်တော့သူ့ဘောခင်းတဲ့တဏှာကမြုပ်ဘူးလားမြုပ်ပါဘူးအဲအရင်သောတာပန်ဒီတုန်းကဒိဋ္ဌိကပြုတ်ခဲ့တယ်အခုတော့တဏှာပတ်တာရှင်းမလားဒိဋ္ဌိကျုပ်တုန်းကယမကသာဖြစ်ခဲ့သောတာပန်အခုတော့ပြန်ကြာတဲ့ယံမူတွေလေလို့သိအောင်စင်္ကြရိပုဒ်ကဟောတယ်တော့သူတို့ဘောခင်းတဲ့တဏှာရှိသေးတယ်အဲတဏှာပတ်တာကအထက်မှဖြစ်တာဒိဋ္ဌိပတ်တာကအောက်မှရမှာလို့ရမလားဒါပြန်နေသောတာပန်ဒီခြင်းဒိဋ္ဌိကအထက်မဲ့ဖြစ်ပေါ်လို့ခြင်းသနာကဒီကလာတာဆိုတာရိပ်မိရသမတာဘုဒ္ဓံမရေဓမ္မလို့အဲသောတာပန်ဒီခြင်းတော့ဘာပဲဒိဋ္ဌိကရမယ်ဆိုတော့ခွန်းကအိစ္ဆာကဒုက္ခကအိစ္ဆာဟုတ်လားအဲခွန်းကသောတာပန်ဒီတာဟောပြီအခုတော့ဘာဆက်တာသနာသတ္တာဒီကိစ္စကြားလို့ဟောဒီကိစ္စကြားဆိုတော့ခင်သေးရဲ့မခင်တော့တနာမသေးဘူးလားအင်းတနာသေးတဲ့ခါကျတော့တနာချုပ်ရင်ဒီလိုချုပ်ရမချုပ်ဘူးတနာကြောင့်တနာဆွမ်းရည်ရမြည်ရတာဟုတ်ရဲ့အဲ့တော့တနာချုပ်တယ်ဆိုတော့ဒီလိုမချုပ်ဘူးအဲ့တော့တနာသေးတော့ဒီပုဂ္ဂိုလ်ဒီသရဏာနာကညာနာချုပ်ပြီချုပ်ပါဒါဖြင့်သောတာပန်ဒီခြင်းဘာသာရမယ်အဲသရကနာကံယန္တာဖြစ်ခြင်းအဲ့ဒါကြောင့်ဝိပဿနာရှိဆိုမယ်ဆရာတော်မောဟောကသိတယ်ဒိဋ္ဌိတ္တေကိုဒိဋ္ဌိသာသတ်ထိုင်နေရမှာအဲသနာသတ်ခြင်းကိုဒိဋ္ဌိမှမရှိတဲ့ဒိဋ္ဌိသာနေရင်အပေါ်ဖြစ်သွားတယ်အဲ့ဒီကြတော့အဲ့မဲ့သိခြင်းတဲ့ခါကျတော့သနာသတ်ကိုဟောပြရမှာရှင်းမလားဘုန်းကြီးကဟောတာလားရှင်သာရိပုတ္တရာဟောတာသိကြရပါလားသိကြပါလားအင်းဒါနဲ့ဝါတဲ့မင်းဒီလိုရှိပါတဲ့ဒါတွေကသူ့ရဲ့ပြသူ့ရဲ့ပြလေရောက်ရဘောမှာသူတို့လက်ချင်းနဲ့အသက်ထွက်ခဲ့ရတာဒီပဲမှန်ပါဘူးဝိညာဉ်ထွက်ခဲ့ရတာဒီပဲသိချင်ရှိပြီပါမှန်ပါဘူးသူ့တော်ခင်ဗျားတို့ကဘယ်လိုကြည့်အောင်သူ့တော်ဖြစ်ပြတဲ့မြင်ပါလားမှန်ပါဘူးဟောဒီဖြစ်ပြဆိုတဲ့တရားကြီးကားလို့ဆိုလို့ချင်းဖြင့်သူတို့ကဒီပဲသူတို့ခင်တို့ဒီတော့မှာဒီဘိုးကြီးကိုနေရတယ်မှန်ပါဘူးဒါတော့သူကသူ့ရဲ့ပြားတွေပဲသူ့ရဲ့ပြားတွေပဲဟုတ်လားဒီလိုရှိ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 ပြောတဲ့အခါကျလို့ချင်းသူတို့ဘောခင်သေးတယ်မခင်ပါဘူးဖြစ်ပြမြင်နိုင်အင်းသာသူ့ရဲ့ပြားပဲဖြစ်ပြမြင်နိုင်ပါအဲရုပ်ရှိတဲ့ဘောရုပ်ပြမြင်တာသူ့ရဲ့ပြားပဲဝေဒနာရှိတဲ့ဘောဝေဒနာဖြစ်ပြမြင်တယ်သူ့ရဲ့ပြားအဲအဲ့ဒီကိစ္စသူရဲ့ပြားတွေသူရဲ့ပြားတွေခင်ဗျာမင်းရဲ့ခုမှမရှိပါလားဆိုလို့ရှိရင်တဏှာမသေးဘူးသေပါဘူးခင်ဗျာမင်းရဲ့ဆိုတာတဏှာရတာဘူးမှန်ပါဘူးအဲ့တော့ဒါကအကြောင်းကြီးတဲ့ပုဂ္ဂိုလ်မှသာဒါသူရဲ့ပြားတွေရှိလို့ဖြစ်မှန်ပါဘူးသင်္ခါသူဘာမျိုးလဲမသာဒီဓမ္မတွေဘုရားတတ်လို့ပြောတယ်ရောဓာတ်ထုတ်ပြီးပြောတော့ဘုရားမှတ်ချင်မှန်ပါဘူးသာသောတည်းဆိုတော့အဘောဓာတ်ဆိုရင်ရေဒီတော်ပြီးကြတာပေးရတာအဘောဓာတ်ပတ်ချာဘုရုသတ္တရောရေသောဓာတ်ဆိုတဲ့ဇလုံးပြီးကြတာခါတော့ဝန်းထဲမှာနှလုံးကြီးပဲ၆ခန်းပြီးကြတာပေးသွားတယ်လို့မရှိဘူးလားရှိပါဘူးအဲ့ဒါဒီသောဓာတ်ပတ်တာဝါရဓာတ်ကလည်းလောင်ဖို့ပြီးကြတာလည်းပုတ်ပြီးပြီးသေးတာဒီလိုမရှိဘူးလားရှိပါဘူးအဲ့ဒါဒီကဝါရဓာတ်ပတ်တယ်ဆိုတာလည်းမြင်ပြလို့သေးတာရမင်းရောအဲဒီတော့ငါဒီအဲသူစီကားလို့ရှင်အစားလုံးတို့ပြေးသွားတယ်ဟောဒုက္ခဝိညာဉ်ပိုက်ပါမှန်ပါဟုတ်လားမှန်ပါစိတ်ပြပြီးပြေးသွားတယ်ဒုက္ခဝိညာဉ်ပိုက်ပါမှန်ပါသူဒေါသနဲ့ပြီးပြေးကြတာအစ်စ်တရားဓမ္မတွေကသူ့ကမွန်တယ်ပြောလို့ဒေါသကြီးနေလို့ဖြစ်ပြီးသုတ်တာနဲ့တက်နေတာရှိတယ်တည်ရင်နဲ့ပြောနာနာလို့မရလို့ပြေးတာရှိလို့ရှိသေးသူဒေါသဒေါသနဲ့ဝိညာဉ်ပိုက်ပါမှန်ပါကြက်ကညာလာကတာဘယ်လိုမိမိရလဲ။အဲဒါခန္ဓာငါးပါးဗာပြားလို့ဆိုကြ။ရမလား။ဘာလို့ကြရလဲ။စေနာလုံးတို့သေသွားတာရှိ။စေနာလုံးတို့သေသွားတာကတယောက်ပဲ
့မှန်လေးရှိတဲ့သမောရှိလေးရှိတဲ့သမောရှိရေးတဲ့ကြတော့ဘုရားရှိနာကောင်းတယ်နဲ့ဆွဲပြီးဒီကလာသူ့တင်နေတာနဲ့ပဲဥခပ်ပြီးဆင်းလိုက်လို့အင်းတော့ကြကိုပါဟုတ်လို့ဆွဲထားလို့သိရတာဒီကောင်မရှိဘူးဘုရားသူ့တင်နာသူ့တိုင်းမင်းဆွဲလိုက်ဒါမှမင်းမတင်မှာသူ့ကိုရှင်းနာပတ်ဆိုင်တပည့်ပြအဲ့ဒီရတော့ပြင်းပြင်းတွေအမျိုးမျိုးမရှိဘူးဒီလိုမဲ့လက်ပဲရှားတော့ခန္ဓာ၅ပါးမှန်ပါပါလက်ပဲရှားတော့ခန္ဓာ၅ပါးအော်ဒါဖြင့်ဒကာရမတို့ခန္ဓာ၅ပါးဗာတရားလို့ဆိုကြပါအဲ့ဒီလိုပြီးနေပြန်တော့လေအော်ဒီဖြစ်ပြတရားသူကရဲ့ပြတယ်ပါလားရင်းတော့ဖြစ်ပြဖယ်မြင်ပါပဲဆိုတော့သူကရဲ့ပြတယ်သူဆရာဘုန်းကြီးကလည်းဆက်ပြလိုက်ပြီပြန်တော့လူတွေကလည်းဆက်ပြလိုက်တော့ဒီခန္ဓာ၅ပါးကိုယ်ခန္ဓာ၅ပါးရဲ့အလုပ်ကိုရှိသေးရဲ့သတ္တရပြသည်ဇိမ်းမာရီကွာတော့အနာကခံတော့ကိုမဖြစ်ဘူးမင်းတို့ရှင်တို့မင်းတို့ကိုမဖြစ်ဘူးဘုရားကလူမိုက်ပြောက်သေးသွားပြီမသေးဘူးလားရှင်ကလူမိုက်ပြောက်ဝဲနေတယ်အခုတော့ဆရာဝန်ကြီးကြီးနေကြတယ်ကတော့ရှင်ပြန်မရှိဘူးတော့ခင်ဗျားတို့အနာကံခံတဲ့ရှိတော့ရှိနေတာပေါ့ဗျာရှိပေမဲ့ကိုမခင်လို့ရှိရင်အနာရှိနေတဲ့ပုဂ္ဂိုလ်မှအသိမှမပြုကြလို့အဲဒီကဲတဲ့ပရတော့ရိတ်တာတော့အန္တသူရင်းပြင်မာတွေပဲသူရင်းပြင်မာတွေပဲလို့ရှုပြရရှုပြလိုက်တာသူသားရရလည်းရင်းနေတယ်ဒီလိုရှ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 ုပြီးဖြစ်ပြမြင်နေဒီညာလေးပေါ်လာတော့သူတို့ခင်သေးမခင်တော့သူတို့ငါ့ကူကဘာဖြစ်သွားမလဲထုတ်ပြသွားမယ်ဒီပုဂ္ဂိုလ်ကြီးမခင်တဲ့ညာလူဝင်နဲ့မရှိဘူးလားရှိပါဘူးဒါကြောင့်ခင်တဲ့ကံကဘာဖြစ်သွားလဲဒါကြောင့်ငူရရပြစ်စာသူပြန်ပြီးတော့ဒီကနေရောသစ္စာလည်းပေါ်တော့ဟောတမှုရသစ္စာရောသိသောတော့ဘုရားဘုဒ္ဓဘာသာသက္ကရာယံနဲ့အနာယံနဲ့ရတ္တမေဆိုတဲ့ယန္တာဖြစ်သွားတယ်။သဘောကျ။ဒါဖြင့်ဓမ္မတို့အထက်မဲ့တဲ့ခြင်းရင်ပါတတ်ရမယ်။အောက်မဲ့လူချင်းပေါ်ရည်ဥလား။ဒီလိုကြည့်ရမယ်ရှင်ဘုရားကြီးမှားချက်ရှိသေးတယ်။အဲဒီနေ့ဒီရင်တော်